မင်္ဂလာပါမင်းစမရေဒီယိုကနေကြိုဆိုပါရစေ။မင်းစမရေဒီယိုကမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိနေပါတယ်။ကျမတို့ရဲ့မင်းစမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲထိလိုင်းတိုမီတာ25မီတာ 11.83 မဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။မင်းစမရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့တူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုးကွယ်မှရှိကြပါစေလို့မင်းစမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါရယ်။အောက်တိုဘာလ26ရက်နေ့စနေနေ့ညပတ်မင်းစမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတော်ငုခတ်တာပါ။ဒီကနေ့ညမှာတော့ပြင်းထန်တိုက်ပွဲတွေကြောင့်ဆစ်ရှောင်နေတဲ့ဗဒုံရွာဒေသခံတွေနေအိမ်ကိုပြန်ဖို့စစ်ကောင်စီဖိအားပေးနေတဲ့သတင်းနဲ့အတူအေအေရဲ့ထိုးစေအန်နာပါခဌာနချုပ်နဲ့ဤသက်သက်နီးလာတဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနှาศင်ကြပါမယ်။အဲဒီနောက်မှာတော့တပတ်တွင်းကထူးခြားနိုင်ငံတကာသတင်းချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပါ။ဆက်လက်ပြီးသတင်းပေးပို့ချက်အနေနဲ့စစ်မှုထမ်းတင်နန်းစုဆောင်ခံရသူ2000ကျော်ရှိလာပြီးအပတ်စဉ်6တွက်ထပ်မံစုဆောင်နေတဲ့သတင်းကိုနှาศင်ကြပါမယ်။အပတ်စဉ်ကဏ္ဍအနေနဲ့တန်ဆင်းရေးအစီအစဉ်ကိုထပ်မံနှาศင်ရမှာဖြစ်ပြီးနောက်ဆုံးမှာတော့တိုင်းရင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့PNI Radio စီစဉ်ကိုလည်းထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းကိုတင်ဆက်ပေးမှာပါ။ဂျူးချန်နဲ့အတူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါရှင်။နောက်ဆုံးရပြည်တွင်းသတင်းကိုတင်ဆက်ပေးပါရောင်းမယ်။ကျွန်မကတော့ဂျူးချန်ပါ။ပြင်းထန်တိုက်ပွဲဖြစ်ပွားနေတာကြောင့်အမ်းမြုတ်နယ်ပဲပဒုံကျေးရွာကဒေသခံတွေဟာဆစ်ရှောင်နေကြရပြီမယ်။နေအိမ်တအိမ်ကိုအမျိုးသားတယောက်နှုံနဲ့ပြန်လည်နေထိုင်ရမယ်လို့စစ်ကောင်စီကဖိအားပေးနေတယ်လို့ဒေသခံတွေစီကနေသိရပါဗျ။ဆစ်ရှောင်တွေတင်းရှောင်နေထိုင်ကြတဲ့အမ်းမြုတ်တအမှတ်3ရပ်ကွက်မှာရှိတဲ့ဖုံကြီးချောင်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအောက်တိုဘာ26ရက်နေ့မနက်ပိုင်းမှာလာပြီးတော့ဒီလိုမျိုးပြောသွားခဲ့တာဖြစ်တယ်လို့ဒေသခံတယောက်ကမစ္စမာကိုပြောပါဗျ။အမ်မြုတ်တဲ့အမ်ဘရန်ကာလန်အဲပဒုံစစ်ဆေးရေးဂိတ်အနီးမှာရှိတဲ့စစ်မြေပြင်အင်ဂျင်နီယာတပ် BE တပ်ကိုအောက်တိုဘာ24ရက်နေ့ကစပြီးတော့အရခတပ်တော် AA ကထိုးစစ်ဆင်ခဲ့တာကြောင့်နှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်။တိုက်ပွဲဖြစ်ပွားတဲ့ရက်ကစပြီးတော့ BE တပ်အနီးကျေးရွာတွေဖြစ်တဲ့ပဲပဒုံကျေးရွာကဒေသခံတွေဟာစစ်ပေးတင်းရှောင်နေကြရပါတယ်။အဲ့ဒီကျေးရွာမှာတိုက်ပွဲဧရိယာအနီးဖြစ်တာကြောင့်စစ်ရှောင်အမျိုးသားတွေကစစ်ကောင်စီကပြန်လည်နေထိုင်ခိုင်းတဲ့အမိန့်ကြောင့်အခက်တွေ့နေကြရတယ်လို့သိရပါဗျ။အန်တိုက်ပွဲမှာအေအေအနေနဲ့အရသားတွေကိုညှာတာတဲ့အနေနဲ့လူနေရပ်ကွက်တွေကိုအထိခိုက်အနည်းဆုံးဖြစ်ဖို့စစ်ရေးပြတ်မှတ်တွေကိုပဲအဓိကထားထိုးစစ်ဆင်နေပေမဲ့လည်းစစ်ကောင်စီဘက်ကတော့အရသားတွေကိုထိခိုက်စေမဲ့အလုပ်ရပ်တွေကိုပဲပြုလုပ်နေတယ်လို့အမ်းမြို့ဒေသခံတွေကပြောကြပါဗျ။ဒါအပြင်အမ်းမြုတ်တဲ့ကသတင်းတွေကိုသတင်းဌာနတွေစီကိုပေးပို့နေတယ်ဆိုတော့မသင်ကားမှုနဲ့အမ်းမြုတ်တဲ့အမှတ်3ရပ်ကွက်ကဦးမောင်မောင်စိုးအပါဝင်အမျိုးသား3ယောက်ကိုအောက်တိုဘာ22ရက်ကစာရဖတ်တပ်ကဖမ်းဆီးသွားတယ်လို့သိရပါဗျ။စစ်ဘက်ရေးရလုံခြုံရေးတပ်ဖွဲ့စာရဖတ်ဟာအေအေထိုးစစ်ကြောင့်ပြီးခဲ့တဲ့အောက်တိုဘာ23ရက်ကတက်ဆုပ်သွားပြီးတဲ့နောက်ဖမ်းဆီးစစ်ဆေးနေတဲ့သူတွေကိုအမ်းမြုတ်မှရဲစခန်းကိုပြောင်းရွှေ့ချုပ်နှောင်ထားတယ်လို့သိရပါဗျ။အမ်းမြုတ်တဲ့အထိပါထိတွေ့တိုက်ပွဲတွေဖြစ်ပွားလာပါကရဲစခန်းမှာဖမ်းဆီးခံထားသူအဲ့ဒီ၃ယောက်ပိတ်မိသွားမှာကိုမိသားစုဝင်တွေကစိုးရိမ်ပူပန်နေကြရတယ်လို့သိရပါဗျ။အမ်းမြုတ်တဲ့အနေဘီအီတပ်မှာဒီကနေ့အထိတိုက်ပွဲတွေပြင်းထန်နေပြီးတော့ပဲပဒုံကျေးရွာထဲကိုလက်နက်ကြီးတစ်လုံးအမ်းမြုတ်တဲ့အမှတ်3ရပ်ကွက်ဦးဥဒမကုန်းထပ်မှာရှိတဲ့လျှက်စစ်မီတာငွေလက်ခံတဲ့ယုံကိုလက်နက်ကြီးကြီးတစ်လုံးကြားရောက်ပောက်ကွဲခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။အရခတတ်တော် A ဟာအန်အခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခတခုလုံးကိုသိမ့်ပိုက်ဖို့ကြိုးပမ်းနေပြီးအပြင်းစီးအဖြစ်သတ်မှတ်ထားတဲ့ဗျူဟာကုန်းတွေနဲ့အရန်တက်တွေကိုသိမ့်ပိုက်ပြီးတဲ့နောက် AA ရဲ့ထိုးစစ်အရှိန်ဟာနပခဌာနချုပ်အနီးထိရောက်ရှိနေပြီလို့စစ်ရေးသတင်းရင်းမြစ်တွေကပြောပါရယ်အရခတတ်တော် AA အနေနဲ့ရခိုင်ပြည်နယ်မှာရှိတဲ့မြို့ပေါင်း10မြို့ထပ်မနေသိမ့်ပိုက်ထားနိုင်ပြီးတော့လက်တလုံးမှာအမ်းမြို့နပခအနီးကအမှတ်304အမြောက်တက်စစ်လက်နက်ပစ္စည်းတက် BE တက်နဲ့မောင်တော်မှရှိတဲ့နခခ9ဂွား AR နေဆက်တိုင်ကျိုးကြီးရွာတွေမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေစေဖြစ်ပါတယ်ရှင်။
တောင်တကုံ26ရက်ွက်ရုံပူပေါင်းအဖွဲ့မိုင်းခွဲတိုက်ခိုက်ခံရတဲ့သတင်းမှာရန်ကုန်တိုင်းတောင်တကုံမြို့နယ်26ရက်ွက်အုပ်ချုပ်ရေးမှုရုံးကိုမြေအောင်ပြောက်ကြားပူပေါင်းအဖွဲ့ကအဝေးထိန်မိုင်းနယ်မိုင်းခွဲတိုက်ခိုက်ခဲ့တယ်လို့မြောက်ကလာပါမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ဒုတာဝန်ခန်းစီကတီးရပါတယ် မနေ့ကအော်တိုဘားလ26ရက်နေ့ညခရနာရီခွဲအချိန်မှာပြည်တော်စုမိလန်းမာဂျီနဲ့မြရတနာလမ်းထောင်မှာရှိတဲ့26ရက်ွက်ရုံးကိုပြင်းအားမြင့်အဝေးထိန်မိုင်းနှလုံးခွဲပြီးတိုက်ခိုက်ခဲ့တာဖြစ်ပြီးအထိခိုက်တွေရှိနိုင်တယ်လို့ဆိုပါတယ်။အထိခိုက်ကိုတော့မသိရှိရသေးဘူး။ထိခိုက်မှုသေဆုံးမှုတွေရှိနိုင်ပါတယ်။ရုံးထဲမှာအုပ်ကြီးနဲ့စေအမှုရအိမ်မှုနဲ့ရဲတွေရှိနေတဲ့အချိန်ပေါက်ကွဲတာကြောင့်ပ
ကွက်အုပ်ချုပ်ရေးမှူးရုံးကိုမြောက်ကလာပါမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နှစ်နဲ့ရန်ကုန် UG People Army YUPA တို့ကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သူကစက်ပြောပါတယ်တိုက်ခိုက်ပြီးချိန်မှာစပြီး26ရက်ကွက်ရုံးအရှိတဝိုက်မှာစစ်ကောင်စီတပ်သားတွေနဲ့ရဲတွေအစစ်ဆေးတွေပြုလုပ်ခဲ့ကြပြီးဒီကနေ့အောက်တိုဘာလ26ရက်နေ့မနက်ပိုင်းမှာလည်းအဲ့ဒီရက်ကွက်ရုံးအရှိမှာစစ်ကောင်စီတပ်သားတွေကလုံခြုံရေးယူပေးနေတာတွေရှိတယ်လို့ဒေတာရင်းသတင်းရင်းမြစ်ကပြောပါရယ်ပြီးခဲ့တဲ့အောက်တိုဘာလ23ရက်နေ့ည8နာရီအချိန်ကလည်းရွှေပြည်သာမြို့နယ်2ရက်ကွက်နဲ့21ရက်ကွက်အုပ်ချုပ်ရေးမှူးရုံးတွေကိုလည်းရန်ကုန်အာမီ YA နဲ့အနောက်ပိုင်းခရိုင်ပကဖတို့ပူးပေါင်းပြီးအင်အားမြင့်လက်ပစ်ဘုံးတွေနဲ့တိုက်ခိုက်ခဲ့တာရှိခဲ့ပါသေးတယ်ရှင်အရကတက်တော် A ဟာအန်းချေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နောက်ပခတစ်ခုလုံးကိုတင်ပိုက်ဖို့ကြိုးပမ်းနေပြီးအပြင်းစည်းဖြစ်သတ်မှတ်ထားတဲ့ဗျူဟာကုန်းတွေနဲ့အရန်တက်တွေကိုတင်ပိုက်ပြီးနောက် AA ရဲ့ထိုးစစ်အရှိန်ဟာနပခဌာနချုပ်အနီးကပ်ထိရောက်ရှိနေပြီလို့စစ်ရေးသတင်းရမြတ်တွေကပြောပါရယ်ရှမ်းမြောက်မှာကြဆုံသွားတဲ့လာရှိုးမြို့အခြေဆိုင်စစ်ကောင်စီတပ်အရှိမြောက်တိုင်းစစ်ဌာနချုပ်ပြီးရင်ဒုတိယမြောက်တိုက်ခိုက်ခံနေရတဲ့နပခတိုင်းစစ်ဌာနချုပ်ရဲ့ကံကြမ္မာဟာမရေမရာဖြစ်နေပါရယ်လက်ရှိမှာနပခအရှိမခံတိုက်ပြီးနေတဲ့အမှတ်304အမြောက်တပ်နဲ့စစ်လက်နက်ပစ္စည်းတပ် COD နှစ်ခုပဲကျန်တော့ပြီးအဲ့ဒီတပ်နှစ်ခုကို AA ကလက်နက်ကြီးလက်နက်ငယ်တွေနဲ့ဒရဇက်ထိုးစစ်ဆင်နေတယ်လို့သိရပါဗျ။အမှတ်304အမြောက်တပ်ဟာနပခနဲ့နှစ်မိုင်လောက်ပဲဝေးပြီးတော့စစ်လက်နက်ပစ္စည်းတပ် COD ဟာနပခနဲ့တမိုင်လောက်အကွာမှာရှိပါတယ်အမ်မြုတ်တဲ့အမ်ဘရန်ကလန်ဘော်ကပဲပရုံစစ်စရေးဂိတ်အနီးမှာရှိတဲ့ BE တပ်ကိုလည်း AA ကတပြိုင်နက်တည်းထိုးစစ်ဆင်နေပါဗျ။ဒါအပြင်နောက်ပခစစ်ဌာနချုပ်ထဲမှာရှိတဲ့တခုတည်းသောအာထာယာအသေးခံတပ်ဖွဲ့ဖြစ်တဲ့တိုင်းကွန်မန်ဒိုတပ်ဖွဲ့ကလည်းစနစ်တကျလေ့ကျင့်ပေးထားတဲ့သက်သားတွေမဟုတ်ပဲ GE ကဘယ်နှစ်ယောက် COD ကဘယ်နှစ်ယောက်အဲ့ဒီလိုအင်အားဖြစ်တင်းထားတာလို့စစ်ရေးသတင်းရင်းမြစ်ကပြောပါရယ်အနောက်ပခဌာနချုပ်နဲ့မြို့ပတ်လေကိုအရခတက်တော် AA ကဝန်းရံပိတ်ဆို့ထားပြီးထောက်ပို့လမ်းကြောင်းတွေကိုလည်းဖြတ်တောက်ထားကအန်လိရင်ကွင်းကိုလည်းအရခတက်တော် AA ဘက်ကရရှိထားပြီးလို့နောက်ထပ်စည်ရေးသတင်းမြစ်တစ်ခုကလည်းမစ္စမာကိုပြောပါရယ်အန်လိစိတ်ကိုသိသိရရှိတဲ့သတင်းတွေနဲ့ပတ်သက်လို့ကတော့ AA ဘက်ကတရားဝင်ထုတ်ပြန်လာခြင်းမရှိသေးပါဘူးရခိုင်နိုင်ငံရေးသမားဦးဖေတန်းကနပခကိုလက်နက်ကြီးနဲ့တိုက်နေတဲ့သတင်းတွေတွေ့ရတယ်အမှားမျိုးတွင်တိုက်ပွဲအစဉ်ကိုရောက်သွားပြီလို့ပြောလို့ရတယ်။စစ်ကောင်စီဘက်ကခံစစ်ကိုဘလို့ပြင်ဆင်ထားလဲဘလောက်ခိုင်မာလဲဒီဘက်ကတိုက်အားဘလောက်ကောင်းလဲအဲ့ဒီအပေါ်မှာမူတည်ပြီးတော့အနှင်းနဲ့အမြန်ဆိုသလိုနပခဌာနချုပ်ကကြာဆုံးသွားနိုင်တယ်လို့သုံးသပ်ပါတယ်။အပြန်စည်းအဖြစ်သတ်မှတ်ထားတဲ့တော်ဟိန်တောင်ဗျူဟာကုန်းနဲ့မဲတောင်ဗျူဟာကုန်းတွေကိုအာရခတ်တော် AA ကသိမ်းပိုက်ထားပြီးတော့ကမရ303တည်ရင်စစ်ဘက်ရေယာလုံခြုံရေးတပ်ဖွဲ့စရဖားနဲ့စစ်တပ်တွေကိုလည်း AA ကသိမ်းပိုက်ထားပါတယ်။ဒါအပြင်နပခရဲ့ကြောဘက်အချက်မှရှိတဲ့တမိုင်ကုန်းကာကင်းစခန်းကိုလည်းအေအေဘက်ကရရှိထားပြီးလို့စည်ရဲသတင်းမြက်ကပြောပါရယ်။တောင်တန်းတွေဝန်းရံနေတဲ့အမ်မြို့ပတ်လည်ကိုပိတ်ဆို့တိုက်ခိုက်နေတဲ့အရခတက်တော်အေအေအနေနဲ့နပခရဲ့လက်ရာမှာရှိတဲ့ခမရ301တက်နဲ့တက်ထင်းတွေကိုပဲထိုးစစ်ဆင်မှုကြံမာတော့တယ်။အဲ့ဒီတက်တွေရှိတဲ့တက်ဖွဲ့ဝင်တချို့ကိုလက်ရှိမှာအေအေကထိုးစစ်ဆင်နေတဲ့ဘီတက်စီကိုစစ်ကူပြစ်တင်ထားတာကြောင့်တိုင်ရင်ထဲမှာအင်အားနှဲပါနေတယ်လို့စစ်ရေးသတင်းရင်းမြစ်တွေကပြောပါရယ်အရခတက်တော် AA အနေနဲ့ရခိုင်ပြည်နယ်မှာရှိတဲ့မြို့ပေါင်း10မြို့ထပ်မံသိမ်းပိုက်ထားနိုင်ပြီးလက်တလုံးမှာအမ်းမြို့အပါဝဲမောင်တော်နခခငါဂွားအရာရီနယ်စပ်တွေမှာတိုက်ပွဲပြင်းထန်နေစေဖြစ်ပါရယ်2025ခုနှစ်မှာရခိုင်ပြည်နယ်အတွင်းမှာစစ်ကောင်စီကင်းစင်နယ်မြေဖြောင်းချေမှုန်းသွားမယ်လို့အရခတက်တော် AA ကကြွေးကြော်ထားတာဟာအမှန်တကယ်ဖြစ်လာမလားဆိုတာကတော့စိတ်ဝင်စားစရာကောင်းနေပါတယ်ရှင်အော်ဘာလာ26ရက်နေ့စနေနေ့ညဘက်မီဇီမောရေဒီယိုစီစဉ်ကုန်ဆက်လက်ထုတ်လွှင့်နေပါတယ်ရှင်
ရန်ကုန်မြို့မှာမနေ့ကညနေပိုင်းကမိုးတီထန်စွာရွာသွန်းပြီးတဲ့နောက်တာမွေနဲ့မင်္ဂလာတောင်ညွန့်မြို့နယ်တွေမှာရေကြီးနေပြီးကားလမ်းတချို့ပိတ်ဆို့မှုတွေဖြစ်နေကြပါတယ်။တာမွေမြို့နယ်အတွင်းရွှေကိုတိုင်းလမ်းမပေါ်မှာရှိတဲ့ Ocean Seaway Center ရှိ ယူစနာပလာတာရှိလမ်းမကြီးတခြားနယ်ငါးထက်ကြီးဖျားရှိမှာမနေ့ကအော်တိုဘာလ23ရက်နေ့ညနေ3:00ခန့်ကနေစပြီးရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။မိုးရမ်းရွာပြီးတဲ့နောက်ရေရှမ်းနာပါပေါင်လုံးရှိတဲ့ရေတွေကနေဖြတ်လာရတယ်ကားလမ်းတွေလည်းအရင်ပိတ်နေတယ်လို့တာမွေမြို့နယ်မှာမနေ့ကညနေပိုင်းရေကြီးမှုအခြေအနေကိုကြုံတွေ့ခဲ့ရတဲ့ရုံးဝန်တဲ့တအုပ်ကပြောပါတယ်။
ည်အနေလေးတွေဆိုဖြတ်ဖို့မလွယ်ဘူးသတိထားကြပါလို့ဆိုထားပါတယ်။အရှိရွေကုန်တိုင်းလမ်းမပေါ်မှာလည်းရေကြီးနေတာကြောင့်မနေ့ကညနေ9နာရီခွဲဝန်းကျင်ကစပြီးမော်တော်ယာဉ်တွေသွားလာလို့မရတော့ကြောင်းဒေသခံတွေစီကသိရပါတယ်။တောင်ဝင်းမြို့နယ်နဲ့ထိစပ်နေတဲ့မင်္ဂလာတောင်ချွတ်မြို့နယ်တွေမှာလည်းရေကြီးရေရှမ်းတွေဖြစ်ပေါ်နေပြီးလမ်းတချို့ပိတ်ဆို့နေတဲ့အတွက်ရှောင်ရှားသွားလာကြဖို့ဒေသခံတွေကလူမှုကွန်ရက်စာမျက်နှာပေါ်ကနေတဆင့်သတိပေးထားကြပါတယ်။မင်္ဂလာပင်လယ်အော်မှာဖြစ်ပေါ်နေခဲ့တဲ့ဆိုင်ကလုန်းမွန်တိုင်းဒါနာရဲ့အရှင်ကြောင့်ရန်ကုန်တိုင်းမှာအော်တိုဘာလ22ရက်နေ့ကနေအော်တိုဘာလ23ရက်နေ့အတွင်းမိုးကြီးခဲ့ပြီးတောင်ဝင်းမြို့အပဝင်းမြို့နယ်အများပြားရေကြီးရေရှမ်းမှုတွေဖြစ်ခဲ့ပါတယ်။မွန်တိုင်းဟာအိန္ဒိယနိုင်ငံဘက်ကိုရွေးရှားသွားပြီးတဲ့နောက်မြန်မာဘက်မှမိုးအားလျော့သွားပြီးရန်ကုန်မြို့မှာလည်းအော်တိုဘာလ23ရက်နေ့ညနေကနေစပြီးရေပြန်ကျခဲ့ပါတယ်။ဒါပေမဲ့မနေ့ကညနေမှာရန်ကုန်မြို့မှာနိုင်ပိုင်းကြောင့်မိုးတိထန်စွာရွာသွန်းပြီးတဲ့နောက်တကြော့ပြန်ရေကြီးရေရှမ်းပြန်ဖြစ်တာပါ။တတလုံးမင်းမြတ်မှုတွေရတောင်မွေမြို့နယ်မှာရေကြီးရေရှမ်းတဲ့နေရာအများဆုံးဖြစ်ပြီးမင်္ဂလာတောင်ညွတ်မြို့နယ်မှာရေအနှဲငယ်သာရေဝင်ချင်းလို့သိရပါတယ်။မနေ့ကညပိုင်းမှာရေအများစုရေပြန်ကျနေပေမဲ့လမ်းတချို့ရေရှမ်းနေစေလို့မြို့ကန်တချို့ကပြောပါတယ်။ဒါနာဆိုင်ကလုန်းမုန်တိုင်းဟာအိန္ဒိယနိုင်ငံကိုဝင်ရောက်သွားပြီးတဲ့နောက်မနေ့ကအော်တိုဘာလ25ရက်နေ့ညနေပိုင်းမှာပြန်အားပြော့ပြက်ပြဲကမြန်မာနိုင်ငံအတွင်းမိုးအားရော့ကျသွားနိုင်တယ်လို့အမျိုးသားညွညွရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့အပေးရနေရဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOH DM ကထုတ်ပြန်ထားပါတယ်မနေ့ကမုတ်တုံဆဲအချင်းကျန်တွေကြောင့်ရန်ကုန်တိုင်းအေရဝတီတိုင်းစကိုင်းတိုင်းအထက်ပိုင်းတလင်းလာရီတိုင်းရခိုင်ပြည်နယ်ချင်းပြည်နယ်ကချင်ပြည်နယ်မန္တလေးတိုင်းတို့မှာနေရောက်ကွက်ကြမှုကြီးနိုင်တယ်လို့ MOH DM ကထုတ်ပြန်ထားပါတယ်ရှင်ခွင့်ပြုမိမရပဲတနက်ပစ်ဖောက်ခဲ့တာကြောင့်ဖန်စီထိမ့်သိမ့်ထားတဲ့ဘူနဂေါဥဆောင်တဲ့ BNR တွေကတပ်ဖွဲ့ဝင်တွေကိုပွင့်လင်းမြင်သာစွာစစ်ဆေးနေပြီးရပိုင်းအတွက်မှဆုံးဖြတ်ချက်ချမှတ်သွားမှာဖြစ်တယ်လို့ခင်ဦးမြွနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ခံကပြောပါရယ်ပြီးကြတဲ့အော်တိုဘာလ16ရက်နေ့ညကခင်ဦးမြွနယ်ကန်တာယာကြီးွာက BNR တပ်ဖွဲ့ဝင်တချို့ဟာမြို့နယ်တိုက်နယ်ရက်ကြီးကာကွယ်ရေးနဲ့အုပ်ချုပ်ရေးအဖွဲ့တွေနယ်မြေခံတပ်ရင်းတွေကိုအသိပေးတာမရှိဘဲတနက်ပစ်ဖောက်ခဲ့တာကြောင့်အခြေအနေကိုထိမ့်သိမ်းဖို့တွားရောက်အချိန်မှာပြန်လည်ပြစ်ခတ်မယ်လို့ထိန်းချုပ်ပြောဆိုခဲ့တာကြောင့်အဲ့ဒီပြစ်စစ်မှာပါဝင်တဲ့ BNR တပ်ဖွဲ့ဝင်22ယောက်နဲ့ဒေသခံတချို့ကိုဖမ်းဆီးထိန်းသိမ်းထားတယ်လို့ဆိုပါတယ်သူတို့ကိုစစ်ဆေးလိုက်တဲ့အချိန်မှာ BNR ရဲ့တရင်မှုဖြစ်သူကတနက်မဖောက်ဘူးလို့ပြောခိုင်းတာလာခေါ်ရင်လဲလိုက်စရာမလိုဘူးအပြန်လန်းတွေမိုင်းထောင်ထားလိုက်ဆိုပြီးညွှန်ကြားနေတဲ့ဖုန်း record တွေရထားတယ်။အဲ့ဒီအထက်မှာပဲတရင်မှုဆိုတဲ့သူကပြစ်ဖောက်ထားတဲ့တနက်ကိုဖွက်ပြီးတခြားတနက်ကိုပြဖို့ညွှန်ကြားထားတာတွေရှိတယ်။လက်ပြပုံကိုလက်ထဲကင်သွားပြီးအချိန်နေမကောင်းရင်သူတို့ကိုတခါတည်းပြစ်ထက်လိုက်ဆိုပြီးတော့တင်နေတာတွေလည်းပါတယ်တကယ်လဲသူတို့လာတဲ့အချိန်မှာတမယာတီလက်ပြယူလာတယ်လို့ခင်ဦးမြွနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ခံကပြောပါရယ်အဲ့ဒီဖန်စီမှုကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနရွှေဘိုခရိုင်တရင်သုံးနဲ့ခင်ဦးမြွနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကဆောင်ရွက်ခဲ့တာလို့သိရပါရယ်တပ်ဖွဲ့ဝင်တွေကိုဖမ်းဆီးသွားတဲ့တရင်တပ်ဖွဲ့တာဝန်ရှိသူတွေနဲ့တွေ့ဆုံဆွေးနွေးခင်ရရှိရေးကြိုးစားခဲ့ပေမဲ့လည်းတွေ့ခွင့်မရသေးဘူးလို့ဗမာမျိုးသားတော်လှန်ရေးတပ် PNR အဖွဲ့ခေါင်းဆောင်ဘုန်ငကကပြောပါရယ်ပြဿနာဖြစ်လို့ဖြေရှင်းမယ်ဆိုရင်ဒီဘက်ကဆက်သွယ်ရာကိုလက်ခံရမှာအထက်ပို့ပြီးတော့သူတို့ကိုယ်တိုင်ကသက်ဆိုင်ရာအကြီးအကဲတွေကိုဆက်သွယ်ဆောင်ရွက်ရမှာမျိုးပေါ့ဒါပေမဲ့ဒါကိုလုံးဝအဆက်အသွယ်မခံဘူးသူတို့ဘက်ကသက်ဆိုင်ရာဖုန်းနံပါတ်တွေတောင်းယူစစ်ဆေးတဲ့အခါမှာလည်းရေရေရရမဖြေရှင်းဘူးစစ်ဒေတာကိုလွှဲချလိုက်ပါအဖောက်ကိုလွှဲချလိုက်နဲ့ဗိုလ်လီဘောပုတ်နေတဲ့သဘောပေါ်လို့ပြောပါရယ်ဖန်ဆီးထားတဲ့သူတွေကိုတော်လင်းရေးအင်အားစုတရက်အနေနဲ့သဘောထားပြီးတော့ထိမ့်သိမ့်ထားပြီးဖိအားပေးစစ်ဆေးတာတွေမရှိဘဲတော်လင်းရေးကာလလုံခြုံရေးအခြေအနေတွေအရာတခြားသူတွေနဲ့တွဲဆောင်ခွင့်မပြုတာဖြစ်တယ်လို့ခင်ဦးမြွတ်နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ခံကပြောပါရယ်BNR တပ်ဖွဲ့တွေအနေနဲ့ခင်ဦးမြွနယ်အတွက်မှာတနက်ပစ်ဖောက်မှုပြုလုပ်တာက၄ကြိမ်အထိရှိနေခဲ့ပြီးတော့ပထမအကြိမ်မှာသက်ဆိုင်ရာအဖွဲ့အစည်းတွေကိုအကြောင်းကြားထားတာမရှိတဲ့အတွက်24နာရီထိတုံးခတ်တဲ့ပြစ်ဒဏ်ချမှတ်ခဲ့ဘူးတယ်လို့သူကပြောပါရယ်
ဒုတိယနဲ့တတိယတစ်ကြိမ်ဒီမှာတော့ကြိုတင်အကြောင်းကြားတဲ့အတွက်ခွင့်ပြုခဲ့ပြီးတော့အခုသဒုတ်ထားချိန်မြောက်မှာတော့သက်ဆိုင်ရာအဖွဲ့အစည်းတွေကိုအသိပေးတာမရှိတဲ့အတွက်ဖြည့်ရှင်းဖို့ပြောဆိုရမှာဒီလိုမျိုးထိမ့်သိမ်းရတဲ့အထိဖြစ်ခဲ့တယ်လို့ဆက်လက်ပြောဆိုပါရစေ။သူတို့ကိုကျွန်တော်တို့ကရာသပန်ချုံနှောင်ထားလို့ရတာမဟုတ်ပါဘူး။နှစ်ရှည်လာများလှုပ်ရမဲ့လုပ်ငန်းစဉ်လည်းမဟုတ်ပါဘူး။ဒါကြောင့်ရပိုင်းအတွင်းမှာအ мян ဆန်ဆုံးစစ်ဆေးပြီးတော့ဆုံးဖြတ်ချက်ချမှတ်သွားမှာဖြစ်ပါတယ်။အချိန်တန်ရမှန်တရားကကျွန်တော်တို့ပြောနေတာထက်စစ်ဆေးခံရသူတွေထွက်လာပြီးဆိုကောင်းကောင်းသိပါလိမ့်မယ်လို့ခင်ဦးမြွနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ခံကပြောပါရယ်။ဘုန်းကားကတော်လင်းရဲ့အစကာလကပလဲမြွနဲ့မှာအခြေစိုက်ပြီးတော့မြမတော်ဝင်နှကားတက်တော် MRDA ကိုဖွဲ့စည်းခဲ့ပါရယ်။အဲဒီနောက်2022ခုနှစ်မှာ MRDA ကတပ်ဖွဲ့ဝင်တချို့နဲ့အတူအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာန MOD ရဲ့လက်အောက်မှာရမပင်ခရိုင်တရင်အမှတ်3456အဖြစ်ဝင်ရောက်ခဲ့ပါတယ်။ဒါပေမဲ့ဘုန်းနဂါဟာ MOD ရဲ့အမိန့်နဲ့ညွှန်ကြားချက်တွေကိုမလိုက်နာဘဲတီးခြားလှုပ်ရှားနေတယ်လို့သတင်းတွေထွက်ပေါ်လာပြီးတဲ့နောက်အဲဒီတရင်၄ခုကို2023ဩဂတ်စ်လစာမိုင်မှာ MOD ကထုတ်ပယ်ခဲ့ပါတယ်။အဲ့ဒီနောက်ဘုန်းနဂါက PNR အနေနဲ့တော်လင်းရေးကိုဆက်လက်လှုပ်ဆောင်နေတာလို့သိရပါဗျ။တော်လင်းရေးကာလလက်နက်ကင်အင်အားစုတွေကြားမကြာခဏပုတ်တိုက်မှုတွေကြောင့်အဖွဲ့အစည်းတစ်ခုနဲ့တစ်ခုကြားမလိုလားအပ်တဲ့ပြဿနာတွေမဖြစ်ပေါ်စေရတဲ့အတွက်အစင်းဆက်အမိတ်ပေးကုတ်ကဲမှု COC ကိုကောင်းစွာတိစောက်ခြင်းဌာနဆိုင်ရာများအနေနဲ့လှုပ်ထုံးလုပ်နေတွေကိုမှန်မှန်ကန်ကန်ဆောင်ရွက်ခြင်းလနကိုင်တက်ဖွဲ့ရီလိုက်နာရမယ်ဥပဒေတရက်ရွေးဆွဲပြဋ္ဌာန်းခြင်းတွေကိုဆောင်ရွက်ဖို့လိုအပ်တယ်လို့စကိုင်းဖက်ဒရယ်ယူနစ်လွှတ်တော်ကိုယ်စားလှယ်တယောက်ကအကြံပြုပြောဆိုပါတယ်ရှင်ယာကီမုံတိုင်းကြောင့်မြန်မာနိုင်ငံကရေဘေးသင့်ပြည်သူတွေကိုထောက်ပံ့ပေးဖို့အမေရိကန်ဒေါ်လာ3သန်းကျော်ထပ်မံပံ့ပိုးကူညီသွားမှာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံကမနေ့ကအောက်တိုဘာလ25ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်အဲ့ဒီထောက်ပံ့ငွေဟာမြန်မာနိုင်ငံမှာရှိတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာလိုအပ်ချက်တွေကိုဖြည့်ရှင်းပေးဖို့အတွက်အမေရိကန်အစိုးရကရရှိထားတဲ့ရေမုံငွေကနေပေးပို့တယ်လို့အဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုထပ်မံပေးဖို့မဲ့ရေဘေးကူညီရေးရန်ပုံငွေကိုမိဖက်အဖွဲ့အစည်းတွေကနေတဆင့်ကယ်ဆယ်ရေးပစ္စည်းတွေနဲ့အခြားပံ့ပိုးကူညီမှုတွေကိုဖြန့်ဝေသွားမှာဖြစ်တယ်လို့ဆိုပါရယ်။ဒါပြင်ရေဘေးသင့်ခဲ့ရတဲ့မိသားစုတွေရဲ့လိုအပ်ချက်တွေဆုံးရှုံးခဲ့ရတာတွေကိုလည်းဖြည့်ဆည်းနိုင်ဖို့အမေရိကန်နိုင်ငံတကာဖွံ့ဖြိုးရေးအေဂျင်စီ USAID Yellow Fork ကိုင်ဘတ်အဖွဲ့အစည်းတွေကဆောင်ရွက်သွားမယ်လို့ဆိုထားပါရယ်။ဒါပြင်အမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံမှာရှိတဲ့လူမှုအတိုင်းအဝိုင်းတွေစီကိုအရေးပေါ်အကူအညီတွေပေးရရမှာဆရာနာရှင်နဲ့တူတခြားသောအဖွဲ့အစည်းတွေကိုအတားအဆီးမပြုဖို့နဲ့အကူအညီပေးဖို့တိုက်တွန်းကြောင်းလည်းဆိုထားပါရယ်။နိုင်ငံတကာအကူအညီတွေကိုအမှန်တကယ်အကူအညီလိုအပ်နေသူတွေစီကိုမှန်မှန်ကန်ကန်ရောက်ရှိဖို့နိုင်ငံတကာအနေနဲ့စစ်ကောင်စီထံကိုဖြတ်သန်းခြင်းမပြုဘဲဒေသအသီးသီးကအရက်ဖက်အဖွဲ့တွေဖြစ်တဲ့ CSO CWO အဖွဲ့တွေလူသားချင်းစာနာမှုအကူအညီပေးနေတဲ့အရက်ဖက်အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပေးဖို့တင့်တယ်လို့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါရယ်စစ်ကောင်စီကမဖြတ်တမ်းပဲနဲ့မြေပြင်မှာတကယ့်ကိုလက်တွေ့ကြကြထိထိရရအကောင့်ထဲပေါ်နိုင်တဲ့ CWO CSO Humanitarian Actor လူမှုကူညီရေးဆောင်ရွက်နေတဲ့အဖွဲ့တွေနဲ့ပုံကိုယ်တွေရှိပါတယ်။သူတို့စီကိုတိုက်ရိုက်လှူဒန်းထောက်ပံ့နိုင်ဖို့လိုပါတယ်လို့ဒေါက်တာဝင်းမြတ်အေးကပြောပါတယ်။ဒါပြင်ဒေတာတီးတီးမှရှိတဲ့အမျိုးသားညွညွရေးအစိုးရနဲ့တိုင်းသားတော်လှန်ရေးအဖွဲ့အစည်းတွေရဲ့လူသားချင်းစာနာထောက်ထားရေးလုပ်ငန်းတွေလုံဆောင်နေတဲ့အဖွဲ့အစည်းတွေနဲ့ဆက်သွယ်ဆောင်ရွက်တဲ့အခါအမှန်တကယ်အကူအညီလိုအပ်နေသူတွေစီကိုရောက်ရှိစေမယ့်အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပေးနိုင်ကြောင်းလည်းဝန်ကြီးကပြောပါတယ်။ဒီလိုအကူအညီထောက်ပံ့ပေးဖို့ရမှာထိုင်း၊အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နယ်စပ်တို့ကဖြတ်ကျော်ပေးဖို့ကြိုးပမ်းတင်တယ်လို့လည်းဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်။မြန်မာနိုင်ငံကယာကီမုံတိုင်းကြောင့်ရေဘေးသင့်ခဲ့ရတဲ့အတွက်ဗြိတိန်ဂျပန်တောင်ကိုရီးယားနဲ့အိန္ဒိယနိုင်ငံတို့ကလည်းအကူအညီထောက်ပံ့တွေပေးပို့ခဲ့ကြပါတယ်မြန်မာနိုင်ငံမှာတိုင်ဖုန်းမုံတိုင်းယာကီကြောင့်နိုင်ငံတော်ဝန်လူပေါင်းတသန်းခန့်ရေဘေးသင့်ခဲ့ရတယ်လို့လည်းအမေရိကန်တန်ယုံထုတ်ပြန်ချက်ကဖော်ပြပါတယ်မြန်မာနိုင်ငံမှာစက်တင်ဘာလဇန်ပိုင်းကဝင်ရောက်ခဲ့တဲ့တိုင်ဖုန်းမုန်တိုင်းယာကီကြောင့်ရေကြီးရေလျှံတန်ခါရမှုတွေအတွက်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ရဲ့ဗဟိုရေးဘော်အခြေအနေတုံ့ပြန်ရေးရမုံငွေအတွင်းကဒေါ်လာ4သန်းချထားပေးမှာဖြစ်တယ်လို့လည်းကုလသမဂ္ဂအတွင်းရေးမှူးချုပ်ယုံပြောခွင့်ရသူကအောက်တိုဘာလဇန်ပိုင်းမှာပထုတ်ဖော်ပြောဆိုထားပါတယ် UNOCHA ရဲ့နောက်ဆုံးထုတ်ပြန်ချက်အရယာကီမုန်တိုင်းနောက်ဆက်တွဲရေကြီးရေလျှံမှုတွေကြောင့်မြန်မာနိုင်ငံမှာရှိတဲ့မြို့နယ်ပေါင်း330ကလူပေါင်း1.3ဝင်းကျင်ဟာရေလွှမ်းမှုတွေတန်းကိုခံခဲ့ရပြီးတိဆုံးသူ360ကျော်ရှိကအနည်းဆုံးလူ100ကျော်ပျောက်ဆုံးနေတယ်လို့သိရပါတယ်ရှင်
Nang song ya pirin dren ni go ten sep pe ge ra ba. Salap pi tpa tuen ga tu cha nang ga ga dren ni go gong no ten sep pe to ma ba. Tu ye gong su ya Cambodia dren thao ama khan ne thong ga ni lo la re dren go mu ga salap ten sep pe wa me shin. Lumu media re ma yi ta phop ya ge re achang ya re chao phan si thain thain khan ge ya re su ya Cambodia dren thao ma dara ha. Autobala 24 ye ni ma thong ga ni ama khan ne lo myaw la ge ba re. Tu u ni ne nang ga khong saung ni go taung ma chao achan taung ne ma yai ku tha re video go aso ya lo la re media ga ni thong lwe a pi ma akhu lo lo myaw la da phit par re. September 30 ye ga Tihanuvi Myoma, Mac Darane, do yet me dazu when we like balare gago, yet a poor when he got dasi be, to go pansy geraba. Tihanuvi Myoha, then the apiopway, online willing guy, emyapia dishide, can you rem you dem yupiopare? Daraha, Camorian nangaye, nemezune, jojare, saiba lele mutlung and we, lugon gumuri, a down drain ye da popyara, nangan on ye would be pia mugo, pia piazi boot, lonzore, sure, swedzane, to go pansy tarryable, nangadaga, pidin, show chada result, ludi nyare du piopare. Daraha, panabi munaga, a gent out to kugane, outrobala nasset lienima, ama cane, lumya. Like it about the iron sign needs a ma, the hint out logo cannot not time up to day look, Dara got your jacket worry. Tangani, a market, Lumia Algunyi big to Alamo, Jesu de Marie, Pansy Tain de Cantaya Jama, Yashigare, sick by yok by Tayarigo, Guzabu attain you ya Omawa, Jama ille de Magamu, O no gale, a load de Malonai de Bulu, Dara got your jacket worry. Pidugo a load jay people, Mimi a logo, Sabi, Lonai lay may look your name jungle, your jacket worry. Dara got Nanga Kansan. Go down many day video go a soya net niza day fresh news media gandhi tongue be to yam a pimbi mabe to yet a mark and shout hamuga am you get up to party. Autobala nasa to yet nya tongue get it video demo Dara ha limoya tower song go with sent tabi do not low chi down many dago to yamare. The minute are it video demo Dara ha Gaboria Kansa ha homes and it to yet tapia do leshi undito homa neck to go down many be to yet lumo media yita tatri ha nanga. ကောင်းဆောင်တွေနဲ့နိုင်ငံတော်ကိုထိခိုက်စေတဲ့အချက်အလက်မှာရိပါဝင်နေတယ်လို့ပြောကြားထားပါတယ်။နိုင်ငံကောင်းဆောင်တွေနဲ့ကမ္ဘောဒီးယားနိုင်ငံကိုထိခိုက်စေမဲ့အကြောင်းအရာတွေကိုရေးသားတာမျိုးမလုပ်တော့ဘူးလို့ဒါရာကပြောကြားခဲ့ပါတယ်။အဲဒီဗီဒီယိုနဲ့အတူထုတ်ပြန်တဲ့တိကျထုတ်ပြန်ချက်ထဲမှာဒါရာကတရားရုံးအနေနဲ့သူ့ကိုလွတ်ပေးဖို့နဲ့သူ့ရဲ့အပေါ်ဆွဲဆိုထားတဲ့စွဲချက်တွေကိ
ဒီနေ့ကတော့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 
ကမောရီယာအစိုးရ၏ခေါင်းဆောင်မှုကိုပြည်သူ့အထင်မြင်လွှဲပြီးဒေါသထွက်စီမဲလှုံ့ဆော်စွာအများပြားရေးသားခဲ့တယ်လို့ဆိုပြီးအခုလအစောပိုင်းမှာဖန်တွန်းပင်မြူနစ်စပိတ်တရားရုံးကစွဲချက်တင်ခဲ့တာဖြစ်ပါတယ်။ကမောရီယာအွန်လိုင်းငွေလိမ်ခိုင်းတွေရဲ့ခေါင်းပုံဖြတ်အများထုတ်မှုတွေအကြောင်းစုံစမ်းဖော်ထုတ်ခဲ့တဲ့မက်ဒါရာကိုအမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကင်ကသူရဲကောင်ဆို
တပတ်တွင်းကထူးခြားသတင်းတွေကိုကောက်နှုတ်တင်ဆက်ပေးကြတာပါဆက်လက်ပြီးသတင်းပေးပို့ချက်ကိုတင်ဆက်ပေးပါမယ်စစ်မှုထမ်းတင်တန်းစုဆောင်ခံရသူ2000ကျော်ရှိလာပြီးအပတ်စဉ်6တွက်ထပ်မံစုဆောင်နေတဲ့သတင်းကိုဆက်လက်တင်ဆက်ပေးချင်ပါတယ်ဒီသတင်းကြောင့်ရပြည်စုံကိုတော့မင်းစမဝိုင်းတော်သူမတ်ရွှေကြည်ကတင်ဆက်ပေးထားပါတယ်နားဆင်လိုက်အောင်ပါရှင်နိုင်ငံတဝန်းကစစ်တင်တန်းကျောင်း23ကျောင်းမှာစစ်ကောင်စီရဲ့စစ်မှုထမ်းအမှတ်စဉ်1ကနေ5အထိစစ်သားစုဆောင်ခံရသူ
နှစ်တောင်းတထောင်ထက်မနည်းရှိနေပြီစစ်မှုထမ်းတင်နန်းသားတွေကိုရသမျှနီလန်းတွေသုံးပြီးစုဆောင်းလာတယ်လို့ဗမာရေးရနဲ့ပြည်ပခလေးလာရေးဖွဲ့ စစ်မှုထမ်းအပတ်စဉ်တင့်နှစ်စုဆောင်မှုတွေကြောင့်လူငယ်အများစုဟာပြပထွက်ခွာတာနေရက်စွန့်ခွာတင်းရှောင်းနာတွေဖြစ်ပွားခဲ့တဲ့အခြေအနေမှာစစ်ကောင်စီကစစ်မှုထမ်းစုဆောင်ရပိုခတ်လာတဲ့အတွက်ရသမျှနီလန်းပေါင်းစုံ၃ကလှုပ်ဆောင်လာနေတာလို့ BACS ကဆိုပါတယ်ငွေကြေးနဲ့စီယုံနာအတင်းအဓမ္မဖန်စီခေါ်ဆောင်နာအကြက်ကိုင်းဖန်စီခေါ်ဆောင်နာတွေကိုပို့လုပ်လာခဲ့ပြီးအဲ့ဒီနီလန်းမျိုး
song kira pidelo, see in Kansama popiatavare. Simutan su song yak kakela de sigam si nene. Simutame dure yashi sebo. Tainai ngama, pidan za kaya bina. Yaman ngam bap yampo kayare lungerigo. Pansi muri satai lo song lani delo. Trintanari sigani go gabi. BACS got popiavare. Japama, sigam siga. Tainso name yasa son shong lani raja. The matare a ye drap bmi al. Simutan su song yama, gonsa tainso nine de tarigo. A diga bimata lo sound nidelo, popiat havare. A person thonati, thinness in uye nene. The town thon down to a tea shila navy. Eddie a ye draha, manela re pamana pippi. Dama nakusa tap manere a ye drap pippare. Simutan pi, sita su song kaya durego. Nanganta woma shire. Sit the nanjang, naset don jama, the nan pocha navy. Champy nega, the nanjang susubang conajane, a miaso puni keraba. Sita susang kaya duriha. Then be now, she then go posang kaya raja. Tigai te so nari she navy. Eddie tega, simutan the nan senriha. Dolan eat up where it ten. A lame went to arari she nevare. Sigan si nene. Simutan sa corre a te nonga. Sayin tuena, may not you te rarigo, a mia bia loke raja. Jotin sham shat in yake bime. Lashi maro, edilo, susan mu ponsanta. Bobby, todo te te lo lara go to yarelo. BSES yet to the nut down when kanga sot havare. Nangan to won't type where it bent and navy. Yorigo, lello son show niate mave. Saying up your dimble. Simutan thinner. A person chow thinner go call you like delo. Sigan see it thin sariga. Auto bala sakuyanima popiat havare. The name people said, Cotin said, Big Araba, Celebi, but sink and up here dancing, season will not sing Java May. This is in Gora dancing, I do, Dolan Yigo Manuariga, Susie and Sabi Taraba, nothing like our machine. Minglava, dancing in Lilamoa in Liani, Josovari, Chitui, Autovala, Nasacha and Isuin, Sita Gamadia and Lutara, she abound the town, Donia, Chosali, Shibabi. စစ်အာဏာရှင်စနစ်ချုပ်ငြိမ်းဖို့ဒီနေ့အထိနှီးမျိုးစုံနေရာမျိုးစုံဝန်နေကြုံကံပေးနေတဲ့ချစ်တော်အားလုံးကိုလေးစားကျေးဇူးတင်ပါတယ်။လူမဆန်သူတွေရဲ့ဘေးအန္တရာယ်ကင်းဝေးပါစေလို့တန်ဆင်မြတ်တာပို့ဆုတောင်းပေးနေပါတယ်။ချစ်တွေဒီနေ့တန်ဆင်အိမ်မှာအပြောင်းလဲလေးဖြစ်သွားအောင်တကယ်အဖြစ်ပြက်တွေတမိုင်းတွေကိုအခြေခံပြီးရေးထားတဲ့လမ်းပြမြေပုံဆိုတဲ့ဝတ္ထုလေးကိုအခန်းဆက်အနေနဲ့
မှာဌာနေစာရေးဆရာအဖြစ်ရှိနေတော့အင်္ဂလိပ်လိုရေးထားခဲ့တာပါ2012ခုနှစ်မှာတော့အဲ့ဒီစာမူကိုထိုင်းနိုင်ငံချင်းမိုင်အခြေစိုက်ဆော့ကဝမ်စာအုပ်တိုက်ကနေထုတ်ဝေထားပြီးသားပါမသိတာကသူဘရောင်းတက္ကသိုလ်မှာရှိနေတော့မြမအရေးနဲ့ပတ်သက်ရင်မြမမဟုတ်တဲ့နိုင်ငံခြားသားတွေကပဲကြမ်းကြီးကြမ်းငယ်ရေးနေကြပြီးပြည်တွင်းကနေလာတဲ့မြမတယောက်ကကိုရီးကိုအခြေခံပြီးတော့အင်္ဂလိပ်လိုကိုယ်တိုင်ရေးတဲ့စာအုပ်မျိုးဆိုတာမရှိသလောက်ပဲမို့နိုင်ငံတကာပြည်သက်တွေအတွက်ရည်ရွယ်ပြီးတော့ရေးခဲ့တာပါတဲ့ကိုဗစ်ကာလမှာတော့ငါဒီလမ်းပြမြေပုံစာအုပ်ကိုမြန်မာလိုပြန်ရေးပြစ်ခဲ့ပြီမဲ့မထုတ်ဖြစ်ခဲ့ဘူးတဲ့အခုတော့မြန်မာစာဖတ်သူတွေအတွက်မြန်မာလိုဖတ်နိုင်ဖို့အချိန်ရောက်နေပြီလို့ယူဆလို့ဆီယာမမတ်တီတာကသူ့ရဲ့ social media ပေါ်မှာတင်ပေးထားပါဗျ။နားထောင်ကြည့်ပါရှင်
lan sa angwe atat mo chao ma hou pe mi tat pai khaw ma ye ro chao su su ni do yangong lan ma bo do tho cha la di si sa ni ji ga sit ta mya ko sha ta mya myin yan hne myin ta mya sha yan a ku ni pe ni di ye myao mya de ma twe sun ni di ta phat the do phat na a chu ga pai so ni le yi ချက်ပြေးသွားသူများခြံရစ်သည့်တပ်ပြင်းလေတူတဲတွင်မျက်ရည်ရိုဘုံငွေကထင်းပြက်ကျန်နေစေဖြစ်သည်အေးဆက်တိတ်ဆိတ်မှုကိုစစ်ဖက်နတ်တန်တခွက်ခွက်နှင့်ခွေးဟောင်းတန်တကင်ကင်ကစီးချက်ကြကြဖြိုခွင်းနေ၏ကျသူနီကိုရောင်အလင်းရောင်အောက်မှအရေးတချို့ကပြတင်းမှန်အနောက်များ၏နောက်ွယ်တွင်ပုန်းကွယ်နေကြသည်တကားပေါက်အသီးသီးချင်းရင်းမှလူတို့ဤယွန်ရှာစွာထွေးထုတ်ထားသောတတွေးများရှိနေစေ။ဗာရန်ရွဲ့ကြွေတန်သည်တီရိုစကားသံများနှင့်အတူမြေခကြကုန်၏။အမိဝတုံမြေကြီးကအရာရာကိုခန္တီစဖြင့်ထွေးပိုက်လိုက်သည့်ကြီးသာဖြစ်သည်။တို့ရတွင်ဝတုံအမိမြေကြီးကဒီစည်းစာတွင်စစ်သားများ၏ကွန်းတတွေးအရသားများဤနှလုံးသွေးဒဏ်ရာသွေးအားလုံးတို့ကိုမနိုင်ရှင်ကနာကျင်စွာထမ်းပိုးနေရလေ၏ခရီးတဲ့ဒီနေ့ဘယ်ဖုံးဖုံးမှအိမ်ကိုမလာပါသူတို့မလာလိုက်လာလိုက်ဖြစ်နေတာဟိုးပတ်ထဲရပါနေ့စဉ်မောင်လေးနဲ့သမီးဟာဖုံးဖုံးတွေကိုစွန့်လောက်ပါတယ်အိမ်ကိုမလာတော့ဖုံးဖုံးတွေဘာနဲ့ဖုံးပေးနေလဲစိတ်ပူပါတယ်ဘယ်သွားနေကြပါလဲဘယ်မှာသွားရှာပြီးစွန့်လောက်ရမလဲမသိဘူးနော်ဒီနေ့ဘာလို့မလာတာလဲသမီးတကယ်မသိဘူးစိတ်ပူတယ်သမီးကမပြောဘူးဖြစ်နေတာမိမေကဟင်းကောင်းကောင်းမချက်ပေးတာအရင်ကြာနေပြီအရင်ကဆိုမိမေကနေ့တိုင်းဈေးသွားတယ်ခုတော့ဈေးမသွားပဲသမီးမကြိုက်တဲ့ငချောက်နဲ့အာလူးပဲချက်နေတော့တာမိမေကပတ်စံမရှိဘူးလို့ပြောတယ်ဒါပေမဲ့သမီးတို့ဘယ်တော့ငားမှမပေးခဲ့တဲ့ပတ်စံတွေကိုကစားဖို့ဆိုပြီးပေးတယ်။ဖေဖေကအဲ့ဒီပတ်စံတွေကအဖိုးမတန်တော့ဘူးလို့ပြောတယ်။သမီးနားမလဲပါ။ကျောင်းကပိတ်ထားတယ်။ကျောင်းပိတ်ရင်ပြောနေကြပဲ။ခုတော့မပြောဘူး။ကျောင်းလည်းမသွားရ။အပြင်လည်းမထွက်ရပါနဲ့။မိမေကသမီးတို့တွေကိုတရချားတစ်ခါလောက်အင်ကြီးအစ်စ်တွေပေးဝတ်ထားတယ်။တငယ်ချင်းတွေကိုလွှမ်းလိုက်တာ။လမ်းမပေါ်မှာဟိုးအဆောက်တွေထဲမှာပဲတွေ့ဘူးတဲ့တန်ချက်ကကားဆိုတာကြီးကိုတွေ့ခဲ့လိုက်တယ်ဒီတစ်ခါပဲတနက်တန်တွေရောအော်အော်ဆွဲတန်တွေပါကြားဘူးလိုက်တာအပြင်မှာနေပူနေပေမဲ့သမီးတို့အိမ်ပြင်မှာပေးမကစားဘူးညနေ6နာရီဆိုတကားတွေအားလုံးပိတ်ကြရတယ်အိမ်ထဲမှာပေမဲ့စကားတောင်ချစ်ချင်းမပြောရဘူးလို့လူကြီးတွေကပြောတယ်ဖေဖေနဲ့မေမေကညတိုင်းကြရင်ရေဒီယိုနားထောင်ကြတယ်သမီးတို့လည်း TV ကြီးပဲကြည့်နေရတာပြင်းလာပြီ။ဘာလို့လဲမသိဘူး။သမီးမပြောဘူး။ဟိုတုန်းကဆိုဖေဖေနဲ့မေမေကသမီးတို့ကိုဖရားတွေခေါ်သွားတယ်။ရုပ်ရှင်ရုံတွေရောကစားတဲ့နေရာတွေရောပေါ့။အိမ်မှာဆိုလည်းသမီးတို့နဲ့အတူတူ TV ကြည့်ကြရတယ်။ဒါမှမဟုတ်ပုံမြင်တွေပြောပြကြတယ်။ခုတော့သူတို့ကရေဒီယိုပဲနားထောင်တယ်။ပြီးရင်တယောက်နဲ့တယောက်អော်ကြတယ်။ဒါမှမဟုတ်သမီးတို့ကိုလှမ်းអော်တယ်။တခါတလေလဲရေဒီယိုကိုပဲပြန်អော်နေကြတယ်။နေခင်းဆိုဖဖေကအိမ်မှာမရှိဘူး။ညနေပဲပြန်လာရင်လည်းစကားမပြောပဲထိုင်းနေတယ်။ BBC ကိုပဲနားထောင်နေတယ်။ပြီးရင်မမေကိုမေးခွန်းနဲ့အများကြီးမေးလို့ဆိုပြီး"ဩယော"မမေကလည်းရှင်ပါရီလုံနေဆိုတော့ကျမကဘာလို့မပြောပြရလဲ။ကျမကိုစိတ်ပူအောင်လို့လုံနေတာပဲ။ကျမတို့ဒုက္ခရအောင်လုံနေတာလို့ရှင်မထင်ဘူးလား။ဆိုပြီးတော့ပြန်អော်တာပဲ။အဲ့လိုဆိုဖေဖေကဒီမှာနားထောင်ကိုတို့လွတ်လပ်ချင်တယ်ဟုတ်တယ်မလားကိုတို့အဲ့ဒီအတွက်တိုက်မှရမှာပေါ့ကိုတယောက်တည်းမင်းတယောက်တည်းအတွက်မဟုတ်ဘူးကိုတို့ကလေးတွေအတွက်ကိုတို့လူတို့အားလုံးအတွက်လေနားလေရသားနဲ့မိခွန်းတွေအများကြီးမမေးပါနဲ့လူတိုင်းရဲ့အနာဂတ်အတွက်လုံနေတာပါကွာအဲ့ဒါကိုမမေ့စမ်းပါနဲ့ဆိုပြီးအရှိကြီးပဲပြန်ပြောတယ်မမေကခေါင်းငိတ်ပင်မဲ့မမေ့မျက်ရည်ကိုတမိမြင်လိုက်ရတယ်ဖေဖေပြောတာတွေကိုသိနာမလဲပဲမဲ့သမီးလေးဖေဖေစကားတွေကိုမှတ်မိနေတော့တာမမေကိုတနာတယ်ဖေဖေကိုစိတ်ဆိုးတယ်
ဖေဖေကအရင်ကဆိုရင်မမေကိုအဲ့လိုမလုပ်ပါဘူးအခုမှဖြစ်သွားတာပဲဖေဖေကိုလည်းစိတ်ပူပါတယ်လေအရင်ကအတန်းထဲမှာစာစီစာကုန်းရေးခိုင်းတိတ်မကြိုက်ဘူးအခုတော့ကစားလို့လည်းမကောင်း TV ကလည်းပြင်းစရာကြီးဖေဖေနဲ့မမေကလည်းဂရုမစိုက်ကြဘူးအဲ့ရောစာအုပ်ထဲမှာစာလေးပဲရေးထားမယ်ဘာလို့လဲမသိဘူးတယောက်ယောက်ကိုပြောပြချင်တယ်လေသမီးတို့မိသားစုလေးဘာဖြစ်နေလဲဆိုတာတယောက်ယောက်ကိုသိစေချင်တာဘသူမှမသိတော့စာရွက်လေးတွေကသိမှာပေါ့ဒါပေမဲ့မမေသာသမီးခုလိုရေးနေတာကိုသိရင်ဖရားရေသမီးဘာလုပ်နေတာလဲမမေစိတ်ပူအောင်မလုပ်နဲ့နော်ဘာဒါယာရီမှမရေးရဘူးကွယ်ဟုတ်လားဆိုပြီးတော့ပြောမှာပဲသမီးချိုသိနေတာပေါ့ဘာလို့လဲတော့မသိဘူးသမီးလည်းစိတ်ပူနေတယ်အရင်တော့ဆိုညရောက်လာပြီးမှောင်လာမှသမီးကကြောက်လာတာလေခုတော့နေကင်းမှသမီးကြောက်နေတယ်တန်ချက်ကကားများကရန်ကုန်မြို့လေလမ်းမများပေါ်တွင်ကျုံဝါချီတက်လာနေ၏စစ်သားများသည်တာဝန်ခြေပြွန်လွန်းစွာဖြင့်ကျူးကျော်ဝင်ရောက်သူမဟုတ်သောနိုင်ငံသူနိုင်ငံသားနိုင်ငံလူတို့ကိုတပ်ဖြတ်လိုက်ကြသည်ထိုလူတို့ကလက်နက်မဲ့လူတို့စားစရာမရှိသောလူတို့ရန်ကုန်တစ်မြို့လုံးတွင်ခြေကွဲစရာဇလန်းများနှင့်ပြည့်နှက်နေပြီဝရန်တာမှာထွက်ကစားနေသောဆယ်နှစ်အရွယ်ကလေးငယ်လေးကြည်တင်သိဆုံးခဲ့ပြီရန်ကုန်ပြည်ပြည်ဆိုင်ရာလေစိတ်မှနေအိမ်သို့ပြန်လာသော33နှစ်အရွယ်စီးပွားရေးသမားလူငယ်လေးကြည်တင်ကလက်ကျိုးရပြီမိဘွိုင်းမှာလမ်းကူးဖို့ကြိုးစားနေသည့်ခြေတလုံးအိမ်တိုင်းအဖိုးအိုလည်းတနတ်မှန်ကွယ်လွန်ခဲ့ပြီဒီပြေအတူတချောင်းမြမပါပဲနိုင်ငံတော်အလံနှင့်အဖိုးဦးအောင်စန်းဤဓာတ်ပုံများကိုကင်ကချီတက်ခဲ့သည်ဆေကျော်တက်အရွယ်မင်းကလေးအပါအဝင်စန္ဒပြပြည်သူများအတုံးအယုံကြဆုံးခဲ့ရပြီရန်ကုန်ပြည်သူစေယုံကြီးတွင်တာဝန်ထမ်းဆောင်နေသောဆရာဝန်အချို့နှင့်သူနာပြုအချို့တို့ပင်သူတို့တာဝန်ထမ်းဆောင်ရာလူနာဆောင်များအတွင်းထိရောက်လာသောကြည်စံများကြောင့်ထိခိုက်အနာတရဖြစ်သူဖြစ်ဆုံးသူဆုံးဖြစ်ခဲ့ရပြီလူတို့ကစစ်တပ်၏လုံခြုံရေးအာမခံချက်အစားအသက်ဘေးသင့်နိုင်မည့်အာမခံချက်ကိုရင်ဆိုင်တွေ့ရပြီကြေကွဲဝယ်ဇလန်းများများလာလေလမ်းမများပေါ်သို့ဆန္ဒပြသူများထွက်လာကြလိမ့်မည်ဖြစ်တော်သည်သမဂဘောင်းဆောင်ကရွှေရကုံစေကြီးတော်မှမြို့တော်ခမ်းမတို့အရောက်ခြစ်တက်ကြရာတွင်ဇူးလီစေကြီးတော်ကိုဖြတ်တန်းလာခဲ့ကြသည်သမဂများတွင်မြမဂီတပညာရှင်များသမဂရုပ်ရှင်သမဂစာပေနှင့်စာနေစဉ်သမဂလေချောင်းအင်ဂျင်နီယာများသမဂအလုတ်သမားသမဂသဘင်သည်များသမဂပုံနှိပ်ထုတ်ဝေသူများသမဂယခိုင်ယဟန်ပြိုများသမကမြမမွဆလင်သမကအလှဖန်တီးရှင်များသမကအိရှင်မများသမကသမကပြီးသမကတို့ကလမ်းများထက်မှပြာပန်းခတ်အုံကြွနေတော်သည်ဖျားစီရီများမှဆဲလဲကျေးစီတန်များနှင့်စန္ဒပြကျွေးကြော်တန်များပေါင်းဆက်သွားကြသည်လူတို့ဤနားစီမှဖြင့်ကြည်ထိုးသံမောင်းတင်သံအတွဲလိုက်ပြစ်ခတ်သံများကကြီးစိုးလာခဲ့သည်တအံ့တအောစိတ်ပြက်လက်ပြက်
အနီးအနားခြုံပုတ်ပန်းရုံလေးများနောက်သို့၎င်းရေမြောင်းများအတွင်းသို့၎င်းအကွယ်အကူရရည်အတွက်အပြည့်အလွှာချင့်ကပ်ကြသည်ကြီးလန့်စားစားအထိတ်တလန့်မုတ်တုံမိုးကအားလုံးသောဆန္ဒပြသူများကိုမအေးချမ်းစေနိုင်ပေလူတို့ကသူတို့ယုံကြည်နိုင်မည်ကိုးစားနိုင်မည်သူများ၏ပြောစကားကိုသာလူလာနားထောင်ကြသည်ကျောင်းသားသမဂ္ဂခေါင်းဆောင်မင်းကိုနိုင်၏အာပေစီယုံရင်စကားများကိုလူတို့ကနှစ်သက်သဘောကျကြသည်ကျွန်တော်ကလူတို့ရဲ့စစ်တပ်အုပ်ချုပ်မှုပေါ်စီစီလုံးလုံးတတ်သိရှိရှိရင်ဆိုင်တဲ့ဟာကိုတိတ်ကိုဂုံယူမိပါတယ်ကျွန်တော်တို့ဆက်သွားရပါမယ်လူတို့ရဲ့အားကိုဘသူကမှမလွန်ဆန်းနိုင်ပါဘူး။တမိုင်းမှာလေပြင်ပြတဲ့စိတ်ထားစီးလုံးမှုတတ်သိနဲ့စီကန်းရှိတဲ့လူတို့တွေဟာအာနာရှင်တွေကိုဖြုတ်ချနိုင်ကြတာကိုတတ်သိပြနိုင်ခဲ့ပါတယ်။ကျွန်တော်တို့ဟာလူတို့ရဲ့အင်အားကိုယုံကြည်သလိုအားလည်းကိုးပါတယ်။လူတို့ရဲ့အားမပါဘဲနဲ့တော့ဘယ်နိုင်ငံရေးလူမှုရေးစနစ်ကမှအောင်မြင်မှာမဟုတ်ပါဘူး။တမိုင်းတစ်လျှောက်ဒီလိုနမူနာတွေအများကြီးရှိခဲ့ပြီးပါပြီ။ကျွန်တော်တို့ရဲ့အောင်ပွဲကမဝေးတော့ပါဘူး။အရေးပေါ်နေဝင်မိငိမ့်အမိတ်ကိုဇူလိုင်27မှာဖယ်ရှားလိုက်တဲ့အတွက်ကျွန်တော်တို့ဖြိုခွဲလိမ့်မလားလို့တော့စိုးရိမ်နေရပါတယ်။သူတို့ဟာကျွန်တော်တို့ရဲရဲဆက်ဆက်ဖြိုခွဲဖို့ကြံနေပေမဲ့ကျွန်တော်တို့ဘက်ကတော့ဒီမိုကရေစီရေးအတွက်ငြိမ်းချမ်းစွာဆန္ဒပြခြင်းနည်းကိုပဲသုံးမှာဖြစ်ပါတယ်။မြည်သည့်အခါကားမှအသုံးပြုလိမ့်မရှိတော့ရွှေရကုံစည်းတီတော့အနောက်ဘက်မှမြခင်ပြင်ကြီးကဇူလိုင်လ26ရက်တွင်နှစ်ဖူးစည်းနီလက်ပတ်နီများဆင်မြန်းထားသည့်ထောင်ပေါင်းတောင်ပေါင်းများစွာသောလူတို့ကြီးကိုထမ်းပို့ထားရပေပြီ။ဒီလူတို့ကြီးလက်များထဲတွင်လည်းသူတို့အားလုံးကိုကိုးစားပြုသောတမကအသီးသီး၏အမည်များဒီမိုကရေစီရေးကြွေးကြော်သံတို့ရေးထိုးထားသည့်ပိုစတာများကိုကင်ထားကြလေသည်။အနီရောင်လူတို့ကြီးကအဝါရောင်အမျိုးသမီးတဦး၏ပြောစကားကိုနားထောင်ရန်အတူတကွဆောင်စားမျှော်လင့်နေကြသည်အဝါရောင်အမျိုးသမီးဒေါ်အောင်ဆန်းစုကြည်ကိုကအဖြူအစိမ့်ဝတ်ကျောင်းသားများအပါအဝင်ကျောင်းသားတစုကဝန်းရံကာကွယ်ပေးနေကြသည်သူမကသူမ၏ဖခင်အကြောင်းမှဆကသူမ၏နိုင်ငံအပေါ်သဘောထားနှင့်ဖြစ်စဉ်တို့ကိုပွင့်လင်းစွာအသိပေးလိုက်သည်အနီရောင်လူတို့ကိုလည်းစီကံရှိဖို့ညီညွတ်ဖို့ထက်ပြန်တလဲလဲတတိပေးပြောဆိုလေသည်သူမကလူတို့ဤခံစားချက်နှင့်ဆန္ဒတို့ကိုတိတိပပထင်ဟက်ခါလွတ်လပ်ပြီးမျှတသည့်ရွေးကောက်ပွဲကိုအမြန်ဆုံးလုပ်ပေးရန်တောင်းဆိုလိုက်သည်အဖြူအစိမ့်တို့ကပဝန်းကျင်ကိုတက်ဝင်လှုပ်ရှားစေသည်အဝါအစိမ့်အနီပြည်သူလူထုရဲ့အင်အားဟာတနေ့တဲ့တနေ့ကြီးလာပါပြီ။ဒီလိုကြီးလာလို့လဲပို့ပြီးတော့စီးနဲ့ကန်းနဲ့ထိမ့်ဖို့လိုပါတယ်။စီးမရှိတဲ့အင်အားအမှန်တရားနဲ့မကိုက်ညီတဲ့အင်အားဆိုတာဘယ်တော့မှကောင်းချိုမပေးနိုင်ပါဘူး။အများအတွက်ပါအနေရဖြစ်နိုင်ပါတယ်။အဲ့ဒါကြောင့်မလို့အမှန်တရားနဲ့ကိုက်ညီတဲ့စွမ်းအားကိုပဲဆက်ပြီးတော့သုံးကြပါ။အမှန်တရားနဲ့မကိုက်ညီတဲ့စွမ်းအားကိုမသုံးပါနဲ့။အခုလူထုဘက်ကနေအားကြီးနေတဲ့အချိန်မှာအားငယ်တဲ့အစုအဝိုင်းကိုလည်းနိုင်ထက်စီနင်းမလုပ်ကြပါနဲ့ဒီလိုနိုင်ထက်စီနင်းလုပ်တာဟာအကျင့်မကောင်းပါဘူးပြည်သူလူထုရဲ့ဂုံတိတ်ခါကိုလည်းကြာစင်းစေပါလိမ့်မယ်ပြည်သူလူထုဘက်ကနေပြီးတော့ခွင့်လွှတ်နိုင်တဲ့သဘောထားရှိတယ်ဆိုတာကိုကွက်ကွက်ကွင်းကွင်းထင်ပေါ်ပါစေစစ်တွေမတိရာစမ်းချောင်းရဲ့လမ်းပြမြေပုံဟာ1988ခုနှစ်အလွန်ကလူတွေရဲ့ခံစားချက်တွေမျှော်လင့်ချက်တွေနဲ့စစ်အာဏာရှင်တွေဖိနှိပ်မှုကလွတ်ဖို့နဲ့ဒီမိုကရေစီရဖို့ရုန်းကန်လှုပ်ရှားခဲ့ရတာတွေကိုရာသမြောင်မြောင်နဲ့တရုတ်ဖော်ထားတယ်နော်။မတိတာကတော့မြမပဝန်းချင်းမှာထောင်ထဲမှာကလွဲပြီးပြင်ပမှာလူအချင်းချင်းကြားပွင့်ပွင့်လင်းလင်းယုံယုံကြည်ကြည်ပြောဆိုခွင့်မရှိကြတော့တဦးတယောက်ချင်းစီမှာအထီးကျန်သင်ကွင်းနေတတ်ကြတယ်။အဲ့ဒီအရာသာကိုလည်းစာဖတ်သူတို့ကိုပေးခြင်းလို့ဇက်ချောင်းတလျှောက်မှာအမည်မဲ့ဇက်ကောင်တွေကသူ့နေရာနဲ့သူထွက်ပြောကြတဲ့ပုံစံမျိုးဇလန်းဒီဇိုင်းဖော်ပြီးရေးခဲ့တာပါလို့ပြောပါတယ်ချစ်တို့
မြမာရေချာမှာဘာသာရေးလူမျိုးရေးနိုင်ငံရေးဘာပဲဖြစ်ဖြစ်ဘာအကြောင်းအရာကိုမှပုံမှန်လင်းလင်းပြောခွင့်ဆိုခွင့်ဆွေးနွေးခွင့်မရကြဘူးဆိုတဲ့အချက်ကိုတန်စင်လဲမတ်တီတာသုံးသက်တယ်လို့ပဲတွေးမိပါတယ်။ငါအမြင်ကိုပြောလိုက်တာကတစ်ချိန်မှာငါကိုဘေးသင့်စေမလား။သူများနဲ့မတူတာကိုပြောမိရင်အဲ့ဒီလူကငါ့ကိုရန်လုံးမလားဆိုတာမျိုးအကြောက်တရားတွေအယိုးဆွဲတဲ့အထိရိုက်သွင်းခံထားရဘူးတော့တခုခုအမြင်မတူရင်ပွဲဖြစ်ရတာနဲ့အဖြစ်ပြောရင်ရန်ဖြစ်ရတာနဲ့ပဲအချင်းကိုသုံးမိတတ်ကြတယ်။ဒီလိုနဲ့ဒီမိုကရေစီနည်းကြကြဆွေးနွေးဖို့အလံဝေးကြရတယ်။စစ်အာဏာရှင်တွေတတ်ဆိုးရှေဖို့အထောက်ပံ့သွားပေးမိတော့တာပေါ့။ဒါကြောင့်နောက်ပတ်တွေမှာလည်းလမ်းပြမြေပုံဝတ္ထုကလမ်းပြပေးတာကိုဖတ်ရင်နဲ့နှစ်ပေါင်း35နှစ်ကျော်ကြာတဲ့အခုအချိန်မှာတန်စင်တို့ဘယ်လိုလုပ်သင့်လဲဆိုတာကိုစဉ်းစားကြည့်အောင်နော်။ကဲဒီနေ့တော့ဓမ္မပဲနှုတ်ဆက်လိုက်တော့မယ်။နောက်ပတ်မှတန်စင်မှာပြန်ဆုံကြမယ်။ပြန်မဆုံနိုင်သေးခင်အတင်းထားကြမယ်နော်။တတ။အခုဆက်လက်ပြီး PNI ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့မြင်ကိုစူးစီးတင်ဆက်ပေးထားတဲ့ PNI Radio စီစဉ်ကိုနားဆင်ကြမှာပဲဖြစ်ပါရဲ့ရှင်မင်္ဂလာပါနိုင်ငံတကာမြန်မာသတင်း PNI ရဲ့အောက်တိုဘာလ26ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီတဲ့တွင်ထဲမှာတော့ချင်းပြည်နယ်ဖလန်းမြို့မှာမနေ့ကစစ်ကောင်စီတပ်ဖွဲ့နဲ့ချင်းမျိုးသားအဖွဲ့ချုပ် CNO CNDF တို့အကြားပြစ်ခတ်တိုက်ခိုက်မှုရှိခဲ့ပြီးဒေသခံ2ယောက်ထိခိုက်ဒဏ်ရာရရှိသွားခဲ့ပါတယ်။တွင်လွှာတွေထဲမှာတော့မွန်ပြည်နယ်မှာပွင့်လင်းရာသီတဲ့စစ်ကောင်စီကခွင့်ပြုထားတဲ့ပွဲလမ်းသဘင်တွေထဲမှာတော့လောင်ကစားပွဲတွေအကြီးအကျယ်ထည့်သွင်းကျင်းပနေကြပါတယ်။ဒီလိုလှုပ်ဆောင်နေတာတွေကိုဘသူတွေကဘလို့သတိပေးထားပါသလဲ။ကရင်ပြည်ကျိုင်းစိတ်ကြီးမြို့နယ်ကအနံကွင်းတိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့ထောင်နဲ့ချီတဲ့ဒေသခံပြည်သူတွေဟာစားဝတ်နေရအခက်အခဲဖြစ်နေကြတယ်လို့မွန်ပြည်လူ့ခွင့်ရေးဖောင်ဒေးရှင်းဟာဖော့မ်ကပြောပါရယ်။ဘာကြောင့်အခုလိုခက်ခဲမှုတွေကြုံတွေ့နေကြရသလဲဆိုတာကိုလည်းနားဆင်ရဖို့ရှိနေပါရယ်။အခုတော့သတင်းတွေကိုကျွန်မနဲ့တူဆိုင်းမင်းကနေတင်ဆက်ပြီးတော့မှာပါ။ချင်းပြည်နယ်ဖလန်းမြို့နယ်မှာမနေ့ကစစ်ကောင်စီတပ်နဲ့ချင်းမျိုးသားဖွဲ့ချုပ် CNO CNF တို့အကြားပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ပြီးဒေသခံပြည်သူတို့လည်းထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဖလန်းမြို့ဒေသခံတွေကပြောပါတယ်ဖလန်းမြို့ခြေဆက်စစ်ကောင်စီတပ်သားတွေဟာဖလန်းမြို့ပေါ်အထက်ကတစ်ကြောင်ဘက်ကိုတပ်ဆွဲဖို့သွားတဲ့အချိန်လမ်းခုလမှာ CNDF ကတိုက်ခိုက်ခဲ့တယ်လို့လည်းဒေသအသွင်းသတင်းရင်းမြစ်တွေကပြောပါတယ်တိုက်ပွဲဖြစ်ပွားတဲ့နေရာကိုစစ်ကောင်စီဘက်ကလည်းနဲ့ကြီးနဲ့ပြစ်ခတ်တာကြောင့်ဒေသခံမျိုးသမီးတဦးကိုလည်းနဲ့ကြီးကြီးထိမှန်ခဲ့တယ်တို့တည်ရပြီးတန်ရာအခြေအနေတည်ရဖို့စုံစမ်းနေဆဲဖြစ်ပါတယ်ပြစ်ခတ်တိုက်ခိုက်မှုတွင်စစ်ကောင်စီဘက်ကတည်ဆုံးတာတွေရှိတယ်လို့လည်းတည်ရပြီးဘယ်နှဦးတည်ဆုံးခဲ့တယ်ဆိုတာကိုတော့မသိရသေးဘူးလို့ဖလန်းမြို့ခံတွေကပြောပါတယ်ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကလည်းဖလန်းမြို့အခြေဆိုင်စစ်ကောင်စီတပ်ဖွဲ့တွေဟာလက်နက်ကြီးရန်တမ်းပြစ်ခတ်လို့ဖလန်းမြို့နယ်အတွင်းကအရက်သားတည်ဆုံးထိခိုက်တာတွေရှိခဲ့ပါတယ်စစ်ကောင်စီအုပ်ချုပ်မှုရှိနေသေးတဲ့စစ်တွေကြောက်ဖြူမန်အောင်အမ်တောင်ကုန်းနဲ့ဂွားမျိုးတို့မှာစစ်ကောင်စီတာဝန်ရှိသူတွေရဲ့တရားမဝင်ငွေညစ်တောင်းခံမှုတွေကိုပြည်သူတွေနေ့စဉ်ကြုံတွေ့နေကြရတယ်လို့ဒေသခံတွေကပြောပါရယ်ရခိုင်ပြည်ရဲ့မြို့တော်စစ်တွေမှာဆိုရင်အဲစင်းအိမ်ထောင်စုစီးရင်တွေစစ်ဆေးတဲ့ပုံစံလုပ်ပြီးအမျိုးသားတွေတာမကအမျိုးသမီးတွေကိုပါဖမ်းဆီးငွေညစ်တောင်းခံတာတွေကိုပေါ်ပေါ်ထင်ထင်လုပ်နေကြရတယ်လို့ဆိုပါရယ်ငွေမပေးနိုင်တဲ့သူတွေကိုအေးအေးနဲ့ဆက်ဆက်တယ်လို့ဆွဆွဲပြီးတော့ဖမ်းဆီးညှဉ်းပန်းနှိပ်စက်နေပါရယ်အချိန်အကြာကြီးဥပ
ရီမဲ့ဖမ်းဆီးချုံနောင်ထားပြီးတော့တရားရုံးကိုမတင်မဲ့ထားတာမျိုးတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်။တောက်ဖြူမြို့မှာလည်းဗန်လုပ်ငန်းတွေရပ်ဆိုင်းသွားတဲ့နောက်ပိုင်းကစလို့အရက်သားတွေလုကင်နေတဲ့ငွေလွဲငွေထုတ်ဝန်ဆောင်မှုလုပ်ငန်းတွေကိုစစ်ကောင်စီရဲ့ဆက်ရဖတွေကစက်ကြီးတွေတောင်းပြီးတော့စက်ကြီးပေးမှပဲလုကင်ခွင့်ရတယ်လို့ဆိုပါတယ်။ဒါအပြင်မြို့အဝင်ထွက်ကိုစစ်ဆေးတဲ့ကြောက်တလုံးဂိတ်မှာဆိုရင်လည်းတောက်ဖြူမြို့ထဲကိုသွားကျင်တဲ့သူတွေကိုတယောက်ချင်းစီအတွက်သိမ်းနဲ့ချီပြီးတော့တောင်းခံမှုတွေရှိနေပါတယ်။ငွေမပေးရင်လည်းဝင်ခွင့်မပြုဘူးလို့ဆိုကြပါတယ်။မန်အောင်မြို့နယ်မှာဆိုရင်လည်းမြို့နယ်ပြင်ပသွားလာခွင့်ကိုစစ်ကောင်စီကတင်းတင်းကြပ်ကြပ်ပိတ်ပင်ထားပေမဲ့ပင်လယ်ပြင်မှာရပ်နားထားတဲ့စစ်ကောင်စီရေတပ်ကိုငွေပေးပြီးတော့သွားလာနေကြရတယ်လို့ဆိုကြပါတယ်။အခက်ခဲတွေကြောင့်ပညာရေးကိုဆက်လက်မသင်ယူနိုင်ခဲ့တဲ့ဂရီနီဆယ်ကျော်တက်လူငယ်တွေအတွက်ပရီဂျီဒီကျောင်းကိုဘရူဆိုမြို့နယ်နောက်ဘက်ချမ်းမှာဖွင့်လှစ်ထားတယ်လို့သိရပါတယ်။ဂရီနီပြည်မှာပထမဦးဆုံးအကြိမ်ရောက်နေဦးဆိုတဲ့ပညာရေးကျောင်းကိုကိုထူကိုထအဖြစ်နဲ့ဖွင့်လှစ်တင်ကြားပေးနေတာဖြစ်ပြီးအသက်15နှစ်နဲ့အထက်လူငယ်တွေအလယ်တန်းကျောင်းပြီးတဲ့လူငယ်တွေအစင်းမြင့်ပညာရေးကိုဆက်လက်သင်ယူခြင်းနဲ့တူတွေကိုခေါ်ယူပြီးတင်ဒန်းကာလ6လကနေ10လအထိတင်ကြားပေးတော့မှာဖြစ်တယ်လို့လည်းဆိုပါတယ်။ပါရာရက်တွေအဖြစ် English for Skin နဲ့ Basic Computer သင်ခန်းစာတွေတင်ကြားပေးပြီးပရီဂျီဒီရဲ့အသက်ပါရာရက်ဖြစ်တဲ့ Language as social study social science မှာစတဲ့ပါဒရက်တွေကိုလည်းတင်ကြားပေးနေတယ်လို့ဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်မွန်ပြည်နယ်မော်လမြိုင်မြို့ဒဝဲစုရက်ကတန်လွင် time သတင်းဌာနအက်ဒီတာချုပ်ဥကူကူဇော်ရဲ့အိမ်ကိုစစ်ကောင်စီနဲ့ပူးပေါင်းအဖွဲ့တွေကမနေ့ကလာရောက်ချိတ်ပိတ်သွားတယ်လို့မိသားစုကပြောပါတယ်စစ်ကောင်စီကအက်ဒီတာချုပ်ဥကူကူဇော်ဟာအကြမ်းဖက်အဖွဲ့စည်းတွေနဲ့ဆက်ဆက်နေတယ်ဆိုတော့ဆွတ်ဆွဲချက်နဲ့အိမ်ကိုလာရောက်ချိတ်ပိတ်သွားတာလို့ဆိုပါတယ်စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ပိုင်း2021ခုနှစ်ဇွန်လ25ရက်နေ့မှာမော်လမြိုင်မြို့မှာရှိတဲ့တန်လွင် time သတင်းဌာနရုံးကိုလည်းဝင်ရောက်စီးနှင်းခဲ့တာကြောင့်သတင်းဌာနကအဖွဲ့ဝင်တွေအားလုံးတင်းရှောင်ခဲ့ကြပါတယ်။အဲဒီနောက်တန်လွင် time သတင်းဌာနဟာလူမြောက်နယ်မြေတနေရာကနေစစ်တပ်ရဲ့အကြမ်းဖက်မှုတွေလူ့ခွင့်ရေးချိုးဖောက်မှုတွေနဲ့မြန်မာနိုင်ငံတောင်ပိုင်းဒေသတွေဖြစ်ကြတဲ့မွန်ပြည်၊ကရင်ပြည်နဲ့တနင်္သာရီတိုင်းတို့မှာဖြစ်ပေါ်နေတဲ့သတင်းတွေကိုနေ့စဉ်တင်ဆက်ပေးနေတာဖြစ်ပါတယ်။စကိုင်းတိုင်းဟိုမလင်းမြို့နယ်တွင်ကဂျေးလက်ကျမ်းမာရေးဆေးပေးခန်းတွေနယ်ပါသွားတာကြောင့်ဂျေးလက်နေထိုင်သူတွေအတွက်အခက်အခဲတွေများစွာကြုံတွေ့နေရတယ်လို့ဆိုပါတယ်။နမ်တော့ဆိုတဲ့ဆံပြကြေးရွာမှာကျမ်းမာရေးဆေးခန်းတစ်ခုရှိခဲ့ပေမဲ့ပြီးခဲ့တဲ့နှစ်ကနိုင်ငံရေးအခြေအနေတွေကြောင့်ပိတ်လိုက်ရတယ်လို့အနီးတစ်ဝက်ကကြေးရွာတွေအားလုံးဟ ோம் လီမြို့ဆေးရုံဘက်ကိုသွားရောက်ကူတာနေရတယ်လို့လည်းဆိုပါတယ်ဒီလိုသွားရောက်ကူတာတဲ့အခါမှာလည်းလမ်းတစ်လျှောက်စစ်ဆေးရေးဂိတ်တွေတဘာဝဘေးတွေကြောင့်လမ်းတွေပြတ်နေတဲ့အတွက်ဟ ோம் လီမြို့ကိုရောက်ရှိနိုင်ဖို့အချိန်ကြန့်ကြာမှုတွေဖြစ်ပေါ်ပြီးလူနာတွေမလိုအပ်ဘဲသေဆုံးမှုတွေမကြာခဏဖြစ်ပေါ်နေပါတယ်မာလုံကျေးရွာမှာဆိုရင်လဲကျားမာရေးဆေးပေးခန်းတစ်ခုဖွင့်လှစ်ထားတယ်ဆိုပေမဲ့ဈေးဝါနဲ့ကျားမာရေးဝန်ထမ်းမလုံလောက်တာကြောင့်ကျေးရွာဘုံကြီးကျောင်းတွေဦးဆောင်မှုနဲ့ကျေးရွာကုထုကုထကျိုးပန်းမှုတွေရှိနေရတယ်လို့အစိုးရကလည်းတောင်းခံထားတယ်လို့လဲဆိုပါတယ်ဟ ோம் လင်းမြုပ်နယ်ကကျေးရွာပေါင်း390ကျော်မှာကျေးလက်ကျားမာရေး14ခုနဲ့ကျမ်းမာရေးဌာနခွဲ59ခုရှိနေတယ်ဆိုပေမဲ့လည်းအလုံးနီပါက2022ခုနှစ်နောက်ပိုင်းမှာအခက်အခဲမျိုးစုံကြောင့်ပိတ်ထားရတယ်လို့လဲဆိုပါတယ်ကရင်ပြည်ဖျားသုံးစုတန်ဖြူစီရဲ့လမ်းပိုင်းအနန်းကွင်းရွာမှာရှိတဲ့စစ်ကောင်စီရဲ့အနန်းကွင်းစစ်ဗျူဟာစခန်းကိုကရင်အမျိုးသားလူမျိုးရေးတပ်မတော် KNL မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကပိတ်ဆို့တိုက်ခိုက်နေတာကြောင့်စစ်တပ်ကလည်းနေ့တိုင်းလေချောင်းကနေနေ့ရောညပါဘုံကျဲတိုက်ခိုက်မှုတွေလုပ်နေတယ်လို့ဒေသခံတွေကပြောပါတယ် KNL မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကအောက်တိုဘာလလယ်လောက်ကစလို့စစ်ရေးအရှိန်မြင့်ပြီးတော့တိုက်ခိုက်နေတဲ့အတွက်စစ်တပ်ကလည်းလေချောင်းကနေအနန်းကွင်းရွာအပြင်အနီးနားကရွာတွေကိုဘုံကျဲတိုက်ခိုက်နေတယ်လို့ဆိုပါတယ်ဒီလိုဘုံကျဲတိုက်ခိုက်မှုတွေကြောင့်လူနေအိမ်တွေခြံတွေပျက်စီးကုန်တယ်လို့ဆိုကြပါတယ်ဒါအပြင် KNL ပူးပေါင်းတပ်ဖွဲ့တွေကအနန်းကွင်းဗျူဟာစစ်စခန်းကို drone နဲ့ဘုံကျဲတိုက်ခိုက်နေတယ်လို့စစ်တပ်ဘက်ကနေလည်းလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်နေတာကြောင့်နှစ်ဖက်ထိခိုက်မှုတွေရှိနေပါတယ်စစ်ကောင်စီစခန်းထဲကတပ်သားတချို့ကတော့စခန်းကနေစွန့်ခွာထွက်ပြေးမှုတွေပါရှိနေတယ်လို့မြေပြင်မှာရှိတဲ့တော်လှန်ရေးသတင်းအရင်းမြစ်တွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းတွေကိုတင်ဆက်ပေးသွားမှာပါ။မွန်ပြည်မှာအခုနှစ်ပွင့်လင်းရာသီအတွင်းစစ်ကောင်စီဘက်ကကျင်းပခွင့်ပြုထားတဲ့ပွဲလမ်းသဘင်တွေနဲ့ပျော်ပွဲရွှင်ပွဲတွေမှာလောင်းကစားဝိုင်းတွေကိုစက်ပြတ်မကျထည့်သွင်းလာတယ်လို့ဒေသခံတွေကတလွင်ထိုင်းကိုပြောပါတယ်။ဖိဖိကစူးစီးထားပါတယ်။စစ်ကောင်စီဟာသူတို့ထိန်းချုပ်ထားတဲ့မွန်ပြည်နယ်မှာပွဲလမ်းသဘင်တွေနဲ့စီကားစီဖို့ဆိုတဲ့အကြောင်းပြချက်နဲ့တက်ဆိုင်ရာရက်ွက်ကြေးရွာတွေရဲ့ပွဲတော်တွေနဲ့ပျော်ပွဲရှင်ပွဲတွေမှာလောင်းကစားဝိုင်းတွေကိုပေါ်ပေါ်တည်တည်ကျပခွင့်ပြုထားပါတယ်။ဒေသခံတွေရဲ့ပြောပြချက်အရလောင်းကစားဝိုင်းတွေဟာတက်ဆိုင်ရာရက်ွက်ကြေးရွာတွေရဲ့ဖျားပွဲတော်တွေနဲ့ပျော်ပွဲရှင်ပွဲတွေမှာကြကြဲပြန့်ပြန့်ပြုလုပ်လာတယ်လို့စစ်ကောင်စီဘက်ကလုံခြုံရေးယူပေးထားတာတွေလည်းရှိနေပါတယ်။အမည်မဖော်လိုတဲ့မွန်ပြည်နယ်ဒေသခံတဦးကလောင်းကစားတွေကိုနေရောညပါတရားဝင်သဘောမျိုးခွင့်ပြုထားတယ်လို့လောင်းကစားဝိုင်းတွေကြောင့်အကျင့်ပြတ်ချစားမှုတွေအပြင်ခိုးဆိုးလူနိုင်မှုတွေပေါ်များလာတဲ့အတွက်လက်မခံနိုင်ဘူးလို့ပြောပါတယ်။လောင်းကစားဝိုင်းကတော့အခုကနေရောညရောဒါနဲ့ချီလုံးနဲ့တရားဝင်သဘောမျိုးပဲ။ဟိုကျက်ဝိုင်းဖဲဝိုင်းအန်ဂလိုအစုံပဲလေ။ကစားဆိုင်မှန်များကုန်ပဲ။ပြည်သူတွေကတော့ဘယ်လောင်းကစားအောင်မှမကြိုက်ဖြစ်သေးဘူး။ဘာကြောင့်လို့လဲဆိုရင်ဒီလောင်းကစားပေါ်မှာပါကျွန်တော်တို့အကျင့်ပြတ်ချစားမှုတွေပြင်းပြမှုတွေပေါ့ဥမာကိုစိုးလူနိုင်ပြီးပေါ်များလာတာပေါ့ဘယ်ဟာမှကျွန်တော်လုံခြုံမှုမရှိဘူးဒါကြောင့်မို့လို့ပြည်သူမှန်ရင်တော့ဘယ်ပြည်သူမှဒီလောင်းစားတော့လက်မခံဘူးလေစစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကမွန်ပြည်နယ်ရဲ့အခုပွင့်လင်းရာသီမှာပြည်တွင်းပြည်ပခရီးသွားတွေနဲ့စီကားအောင်လှုပ်ဆောင်မယ်လို့ပြောဆိုပြီးနောက်ပွဲလမ်းသဘင်တွေမှာလောင်းကစားဝိုင်းတွေကိုခွင့်ပြုလာတာဖြစ်ပါတယ်မွန်ပြည်တော်လှန်ရေးတပ် MSRF ပြောခွင့်ရနိုင်တကားကတော့စစ်ကောင်စီရဲ့အုပ်ချုပ်မှုအောက်မှာပြည်သူတွေဒုက္ခရောက်နေချိန်စစ်ကောင်စီနဲ့ပူးပေါင်းပြီးလောင်းကစားဝိုင်းဖွင့်လှစ်သူတွေကိုပြင်းပြင်းထန်ထန်တားဆီးမှဖြစ်တာကြောင့်ရတန်းကရက်ဖို့တတိပေးထားပါတယ်။ဂျမ်ဘက်စစ်ကောင်စီရဲ့အုပ်ချုပ်မှုအောက်မှာပြည်သူတွေဒုက္ခပေါင်းမျိုးစုံကြုံနေရတဲ့စစ်ပေးစစ်တမ်းတွေခံနေရတဲ့ဆင်းရဲတွေနဲ့တက်နေတဲ့အချိန်မှာဒီစစ်ကောင်စီနဲ့ပေါင်းပြီးတော့ကိုကြိုးစည်းဝါးအတွက်နော်စစ်ကောင်စီအလိုကြအခုလိုလောင်းကစားဝိုင်းတွေဖွင့်တော့ပြည်သူတွေကိုဒုက္ခပေးတဲ့ကိစ္စကိုတော့ကျွန်တော်တို့အနေနဲ့ကပြင်းပြင်းထန်ထန်ကကွက်တဲ့အပြင်ဒါစီသွားဖို့ကျွန်တော်တို့လှုပ်ဆောင်နေတာရှိတယ်လှုပ်နေတာကိုတွေးလို့ရှိရင်လည်းကျွန်တော်တို့တားမြစ်မယ်အရေးယူဖို့အစင်သစ်ရှိတယ်လို့တော့ကျွန်တော်ပြောခြင်းတယ်အဲ့ဒီချိန်ခါကျမှကျွန်တော်တို့မှားပါတယ်နောင်တရပါတယ်ဆိုတာကတော့အရန်နောက်ကျသွားလိမ့်မယ်အဲ့တော့ရတန်းကရပ်ဖို့တော့ကျွန်တော်ပြောလို့ရဗျ။ဂျာမနီဖက်ဒရယ်အင်အားစုတဲ့ MRFF ကထုတ်ဝေခဲ့တဲ့အကြက်တဲကလာမွန်ဒေတာအသွင်းရှိပြည်သူဝန်ဆောင်မှုလေးလာချက်သူတည်တနာစားဆောင်အရာစစ်ကောင်စီလက်ထက်မှာအုပ်ချုပ်ရေးမှုတွေအနေနဲ့အာဏာကိုအလွဲသုံးစားပြုလုပ်ပြီးဆိုင်းယားပိုင်းယာတွေနဲ့ပေါင်ကတရားဥပဒေကိုလည်းတလုံးချလုပ်ကြတယ်လို့သူတို့ရက်ွက်ထဲမှာလည်းလောင်းကစားဝိုင်းတွေကိုဖွင့်ပြီးပွဲတော်တပွဲလှူစားနေကြတယ်လို့ဆိုပါတယ်ကရင်ပြည်ကျိုင်းစိတ်ကြီးမြို့နယ်ကအနန်းကွင်းတိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့ထောင်ထဲချီတဲ့ဒေသခံပြည်သူတွေဟာစာဝတ်နေရေးအခက်အခဲဖြစ်နေကြတယ်လို့မွန်ပြည်လူ့ခွင့်ရေးဖောင်ဒေးရှင်းဟာဖောင်းကပြောပါရယ်။ဒါကြောင့်စာဝတ်နေရေးခက်ခဲမှုတွေရှိလာတာလဲသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရသတင်းပေးပို့ထားပါရယ်။အနန်းကွင်းကြီးရွာမှာဖြစ်ပွားနေတဲ့တိုက်ပွဲကြောင့်အနီးဝန်းကျင်ကြီးရွာ၁၀ရွာကဒေသခံတွေထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဟာဖောင်းကဆိုပါရယ်။လက်ရှိမှာနေရဲစုခွာထွက်ပြေးသွားကြတဲ့တရားခဏ်အများစုဟာမွန်လမြိုင်တန်ဖြူစရက်မူတုံမျိုးနဲ့အနီနာကြီးရွာတွေကဆွေမျိုးအိမ်တွေနဲ့ပုံမူပြီးကင်းလူချုံတဲ့နေရာတွေဘက်ကိုသွားရောက်ခိုလိုနေကြပြီးနေထိုင်စားတောက်ရေးသမဂအဖက်ဖက်မှာအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့မွန်ပြည်လူခွင့်ရေးဖောင်ဒေးရှင်းဟာပြောရေးဆိုခွင့်ရှိသူနိုင်အဲမွန်ကပြောပါတယ်အထူးကလည်းစားလိုက်ကလည်းပြောတဲ့ညမှာဒီဆန်ပေါ့နော်တမင်ဖြစ်ဖို့ဆန်ထုလိုအပ်တယ်နော်နောက်တစ်ခါကုံကြောက်တွေဖြစ်တယ်ပဲတော့ပြောင်းလို့နော်နောက်တစ်ခုကဒီအာလူးလိုမျိုးဟိုအရန်တင့်ခုခတ်ပြီးတော့စားနိုင်တဲ့ကုံကြောက်ပြီးလို့တယ်နော်နောက်တစ်ခါတောက်သုံးရီတောက်သုံးရီကလည်းတကယ်တမ်းဆိုလို့ရှိရင်တော့ဟိုဒီတိုင်းပဲတောက်နေကြတယ်ဘာဖြစ်လာလဲဆိုလို့ရှိရင်ဝမ်ယောဂါကဲ့သို့သောနောက်တိုက်ဖတ်ယောဂါကဲ့သို့သောနောက်တစ်ခါတခြားကုသယောဂါနော်ရေသားယောဂါကဲ့သို့သောပေးစားရတဲ့ရေမတက်လို့ဖြစ်တာလည်းဖြစ်လာဆိုတော့နောက်ပိုင်းကျတော့အဲဒီတပ်သုံးရေမရသည့်တိုင်ခြေကိုတန့်ရှင်းအောင်လုပ်နိုင်တဲ့ပေးလိုပါလို့တို့လားတစ်ဖက်မှာတော့စစ်ပေးရှောက်တွေကိုအကူအညီပေးနေတဲ့နေမြေခန့်အဖွဲ့စည်းတွေနဲ့ပြည်ပကနေလာရောက်ကူညီပေးနေတဲ့အလူရှေအဖွဲ့စည်းတွေအနေနဲ့လည်းလှုပ်ချုပ်ရေးဆိုင်ရာခက်ခဲမှုအမျိုးမျိုးကြောင့်လာရောက်ကူညီနိုင်ဖို့အခက်အခဲဖြစ်နေကြတယ်လို့နိုင်အဲမွန်ကပြောပါတယ်
အခုဆိုလို့ရှိရင်လေးနှစ်ပါ၄နှစ်နေပါတော့ဖြစ်တော့မယ်နော်ဒီကပြည်သူကနေပြည်သူကိုကူညီတဲ့အစီအစဉ်တွေကလည်းအချိန်ခုန်နေကြဘာလို့ဆိုတော့ resource တွေကတနည်းအားတနည်းအားဟိုမရောက်နိုင်ဘူးမျှဝေတဲ့ဟာတွေကလည်းကုန်ခန်းနေပြီဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒီလောက်အလုံးရင်းကြီးကြီးမားမားနော်အရေးအတွက်အရေးအလုံးအမှုအရေးအတွက်မြင်းမြင်းမားမားနဲ့နော်ဒီလိုမျိုးနှစ်ကြာရှည်လာတဲ့ပြိပခဖြစ်လို့ရှိလို့ရှိရင်ဒီ humanitarian ကိစ္စကခက်ခဲလာတာအမှန်ပဲအခုနှစ်ဆိုလို့ရှိရင်နှစ်တာလေးနှစ်မြောက်နော်တော်တော်ခက်ခဲလာတယ်ကျွန်တော်မြင်လာတာဟိုပြည်သူကနေပြည်သူကိုမကူညီနိုင်တော့ဘူးလက်ရှိမှာဦးအိမ်ဆုံးခွာပြီးထွက်ပြေးတိမ်းရှောက်သွားကြတဲ့ဒိရခဲဦးရေ၄ထောက်ကျော်ရှိနေပါတယ်။ထွက်ပြေးတိမ်းရှောက်လာကြတဲ့စစ်ဘေးရှောက်ရဲ့အခြေအနေကိုနိုင်အဲမွန်ကအခုလိုပြောပါတယ်။ကျွန်တော်ဒီမွန်ပြည်လူ့ကိုယ်ရေးဖောင်ဒေးရှင်းရဲ့ပြည်မှတ် area တကွင်းလုံးမှာဒီလိုမျိုးဖြစ်နေတာရှိတယ်။ဒီလိုထွက်ပြေးတိမ်းရှောင်ရတဲ့အချိန်ကာလလည်းကြာပြီ။ကြာပြီဆိုတော့ပြီးခဲ့တဲ့၄-၅လလောက်ကတည်းကနေပြီးဇက်တိုက်ဆိုလိုပဲထွက်ပြေးမှုတွေနော်။နေရရင်ကနေစုံကထွက်ပြေးမှုတွေဖြစ်ဖြစ်လာတယ်။အဲ3-4ထောင်ကနော်တက်ရွာတဲ့ဇနီးရတဲ့မဟုတ်ဘူး။အဲ data မှာရှိနေတဲ့ဒီနေလို့ကိုမရတော့တဲ့အဲ့ဒီအောင်စုတွေနော်ဒေသကပြည်ကလေးကနေပြီးတော့ထွက်ပြေးလာရတဲ့အရေးအတွက်ဖြစ်တယ်နော်တစ်ချိန်ထဲမှာ3-4ထောင်မရှိဘူးနည်းနည်းချင်းနည်းနည်းချင်းထွက်ပြေးလာတာအခုက3-4ထောင်ဖြစ်သွားတာပေါ့လေနေရက်ကနေထွက်ပြေးတိမ်းရှောင်နေကြရတဲ့ဒိရခန့်60ရာခိုင်နှုန်းကျော်ဟာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးရဲတပ်ပစ်ခတ်မှုတွေဒရုန်းနဲ့ပြင်းမထားတိုက်ခတ်ခံရမှုတွေကြောင့်ဦးအိမ်ဆုံးခွာပြီးထွက်ပြေးနေကြရတာဟာဒီနေ့အခြေအထိဖြစ်တယ်လို့နိုင်အမွန်ကပြောပါတယ်လက်ရှိမှာစီကောက်စီဟာတိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေထဲမှာဆက်သွယ်ရေးကွန်ရက်တွေကိုဖျက်တောက်ထားပြီးဒေသခံတွေရဲ့သွာလာလှုပ်ရှားမှုကိုလည်းကန့်သတ်ထားတယ်လို့ဟာဗော့ကဆိုပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းသားသတင်းတွေနဲ့တိုင်းသားစီစဉ်တွေကိုစီစဉ်တင်ဆက်ပေးနေတဲ့ PNI Radio စီစဉ်ကိုနားဆင်ခဲ့ကြတာပါကျမတို့မင်းစမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို WNOE FM Facebook Page နဲ့ Messenger နဲ့အတူမင်းစမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်တော်တာရှင်တို့ရဲ့ဝေဖန်အချက်ပြုချက်တွေကိုကြိုဆိုပါရစေ။မြစိမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါချမ်းသာချမ်းသာပါစေလို့မြစိမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရစေ။မြန်မာပြည်သူတွေနဲ့အတူရပ်တည်နေမယ်မြစိမရေဒီယိုပဲဖြစ်ပါရစေ။နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်။မြစိမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစိမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.1 MHz ကနေပြီးတော့ဖမ်းယူနိုင်ပါပြီ။